ဒီဖုန်းကချခဲ့တဲ့သမုဒ္ဒါလေးမျိုးရှိခေတ္တနိုင်ရည်ရှိတဲ့သမုဒ္ဒါနဲ့မှာလည်းအဖြစ်အများဆုံးကဘာသမုဒ္ဒါလဲ။အာဟောဘုရား။ဒါကြောင့်အခုတွေ့သမျှပုဂ္ဂိုလ်တွေအားလုံးကိုသမုဒ္ဒါကိုလူကိုသမုဒ္ဒါနဲ့တွဲလိုက်တဲ့အခါမှာနာမယ်တွေလည်းကွဲမယ်အသက်အရွယ်တွေလည်းကွဲမယ်ယောဂနာမယ်တွေလည်းကွဲမယ်ဒါပေမဲ့သမုဒ္ဒါကတော့ဘာသမုဒ္ဒါမှာမဟုတ်ဘူး။ပေါ့ဆန
Nana Mary Quere, Jogana Mary Quere, Luna Mary Quere, Bayuary Quere, those are the Motara. I want the Motara. I want the Motara, a good tongue of one little half, eh? A by young. That's a go at the Motango good yammer, sit jijala. Go up at the Motanga windmill. I want the Motara. Jory good teetala. Divide. Who said the Alejangla? นี่มันเนี่ยซ้าแกปีบีล่ะซ้าได้ครับพี่เลยอ่ะถ้าซ้าปีบีซ้าได้ครับย่าจ่ายอ่ะซ้าออกมาเว้ยซ้าออกมาแล้วพี่ก็ตัวอยู่ซ้าได้ครับพูดดีตนนั้นตะเตเฉียซ้าปีแล้วมาซ้าหมดเปลี่ยนไปว่าเลยสุดแล้วตะเตี่ยวมามล่ะซ้าออกมาแล้วซ้าได้ครับ แล้วไอ้หลัวปูเสร็จอสามยาหลัวแล้วเบ็ดดักก็อลนทุบขึ้นมาแหละติโซก็ได้ติโซก็อลนทุบส่วนเบ็ดดักก็อยู่ทรงเลยอาพอได้ครับทุบส่วนไอ้หลัวทุบก็เปล่าอยู่บ่ตู้ก็ตีไหนแหละอยู่ทรงก็ตีไหนอยู่ทรงก็เปล่าให้แหละบ่ตีไหนอยู่ทรงก็ตีไหนแหละแต่ส่วนเองไอ้ไอ้หลัวทุบเปล่าได้อยู่ทรงเปล่าได้ส่วนแหละงุ๊ดดักกูก็ตีไหนล่ะไม่ตีไหนตีไหนครับแต่ส่วนงุ๊ดดักตีก็ตะมุฑานี่ตะคูลงพอไหนล่ะบ่พอไหนพอไหน
ญาติอ่ะอะโลดาเซ่ที่มาเสร็จตัวไล่เลยสิเองอ่ะอเส้นไล่กลีไปเนาะเออชี้ตรงก็ตมุฏฐานพอนี้เลยโหไล่ยีมาลูติยุทธะอสมะ ตินเนตรงโกเซนไนซูคัดลีตรงเจ็ดแท้เอาเสร็จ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 จ้วยเจ็ดโกสีงุ่งลีดี อาสาอุปโลนสิจินโลดียุทธะอสัมมัตเลยตะแกมูลเสียยี้นี่พอแกได้ตันปกุลิกก็တော့ติเนตรงโกเส้นไหนสู่อสัมมัตนะกายังแง่ไล่แต่คําว่าติเนตรงโกเส้นไหนสู่ลูดียุทธะอสัมมัตคัดลีตรงเจ็ดแท้เอาเสร็จจ้วยเจ็ดโกสีงุ่งลีนี่ ตัวตัวอะคุณมาก็ดูที่ยุทธะก็อสัมมัตก็อิญเตไปทานนะบาคิดรู้สึกเบยอสอย่างเลยเลยพี่อ่ะติเนตรงก็เส้นไหนสวยลาตะเนี่ยติเนตรงก็เส้นไหนสวยนี่มาซูเลยเบยอสสวยอ่ะมั้ยดูที่ยุทธะก็อสัมมัตดังนั้นดูที่ยุทธะก็อาโพสวยอาโพธะก็สาเพราะอสัมมัตเพราะเนาะพี่เอเส้นไหนสวยมั้ยสรุปอันนี้พี่เอมาลาแล้วตรงมาไปได้ตัวมาละแท้ออกตัวมาแล้วดังนั้น อาโบติโสวาโยปิจิอาหาอาหาต้องเส้นปีตัวแล้วจ้วนนี่ล่ะบาจ้วนนี่แหละปฐวีจ้วนแล้วจ้วนแจกโกสีงุ่งเลยนี่สรุปงุ่งแดดนี่ปฐวีวะอะคุณดีมาแล้วอยู่ที่ยุทธกะบาตัดแล้วปฐวีแล้วตัวอสมัดไล่มั้ยพี่เอบาโอเส้นไหนสรุปแล้วติเนตรง ตัวเนี่ยตัวญาติงุ่งเลยนะแต่ก็ตมุฏฐานเยนี้ญาติผิดเนี่ยตมุฏฐานสิทธิ์เสนี้สิทธิ์เมนี้ไม่เข้านะสิทธิ์เมนี้ก็อเปจามัดบาเบกะซะเลยไม่ใช่อู้อัฐกะซะมาแล้วไม่รู้อกะซะมาแล้วไม่รู้นะเบไดตัวมาแล้วไม่รู้ทินช้าอย่ากะซะญุระกะทินช้านี่ทินช้าได้ยุทธะทะสินสักกะโกเสนซาไล่บาไม่ติมแล้วโลเน็ดดักก็ติ โลนาทินชานี่โลเน็ดดักโกออกมาเยไลอบอมายุคเด็ดดักโกเยไลนอกตะเซียนยาอ่าแล้วเลยสิเนี่ยตมุฏฐานสิทธิ์เมดากะတော့เบยอันนี้ตะเซียนสิทธิ์เมยอ่ะมั้ยทินชาทินชาดักกันนี่โลนล้อยกยกไปเนาะทินชายาอันนี้สิทธิ์เมยว่ะอะคุดิโลตมุฏฐานนักขุชินปะได้คาบาชี้เนี่ยยกขุชี้กะบาริอะผิดญาแก่เลยลุติยาแล อะคู่เข้ามาบาริอะผิดญาได้เลยครับ
ဒါဆိုရင်ရှေးကကိုထုံးနဲ့အခုကိုထုံးနဲ့ကဒီမာလာရောင်းရံကိုလမ်းနေမှာလားရောင်းရံပါအခုဒီမာကကိုဝင်ဆောင်တဲ့အခါမှာဘာနေတယ်ဖြစ်ခဲ့လဲမီးနေတယ်ဒီမာကကိုဝင်ဆောင်ရင်ဘာနေတယ်လို့ပါမှာမီးရံပါပါမီးရံပါရေးနေတယ်လို့ပါမှာမီးနေတယ်နဲ့ကာရလဲအောင်ဆိုရင်ရေးနေတယ်အခုနောက်တိုင်းမှာရေးတဲ့မှာ ကလေးမွေးတဲ့စနစ်ပေါ်နေတဖြစ်လို့လေလို့မင်းရေထဲမှာမွေးရတဲ့အခါမှာဟာကောင်းချက်တွေရတယ်လေလို့မင်းအဖြစ်များတာကအာဘောသမုတ်ထန်ရေထဲမှာမွေးတဲ့အတွက်ရေဆေးဖြစ်နေပြီလားကျန်နေတဲ့အာကာသပေါက်တွေရေတွေစိတ်ဝင်သွားမယ်ဆိုရင်အဲ့ဒီရေရိုးရိုးဝင်ပါလားညီမျှတဲ့ပရက်ရှာကိုပေးပါလားညီမျှတဲ့ပရက်ရှာဒါဆိုရင်အမေတအားညှို့လိုရလားရေကအလိုလိုသူ့ကိုညှစ်ပေးပြီးသားလား เยอะๆเนี่ยเปียเกียร์กูเนี่ยไปพี่ล่ะเออเซเป็ดแล้วเว้ยเนี่ยเพรสเชอร์แล้วตัวญีญีญ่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 ญีญีญ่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 
တယ်လေးရဲ့သူကအောက်ကိုတက်ဒါဆိုရင်မွေးတဲ့နေရာမှာဝါရောဝါရောအလိုလိုအောက်ကိုတွန်းပြီးသားဖြစ်သလားမဖြစ်ဘူးဖြစ်ပါတယ်ဖြစ်တယ်ဒါကြောင့်မလို့အင်တာနက်ခက်ခဲတဲ့ဒီကိုရီးယားကနေကြည့်လိုက်ကြိုးကြီးနှစ်ခုလို့စောင်းကြီးနှစ်ခုလို့ဒီတိုင်းလက်ထောက်နဲ့ဆွဲပြီးတော့တအားညက်တာအော်ဒရာတွေတွေ့လိမ့်မယ်နော်အခုဒီမှာအဲ့လိုညက်စရာလိုရလားလေရက်နေရေတို့လေတို့ကနေညက်ပေးပြီးတာလားလေတို့ရေတို့ကညက်ပေးပြီးတာဒါဆိုအမေဟာအားတိတ်ဆိတ်ဖို့မလိုဘဲနဲ့ချောချောမောလွယ်လွယ်ကူကူမွေးတယ်ဒီနေရာမှာစိုးရိမ်စရာတခုတော့ဝယ်မယ်ဘာလို့ဆိုရင်ခလေးများရေမွန်းသွားမလားညက်ရေတွေကိုခလေးထွက်ကြသွားတယ်မစိုးရိမ်ပါနဲ့ခလေးပေါက်ဆက်လေးကမွေးပြီးပြီးချင်းအသက်မရှူပါဘူးအဆုတ်အလုံးမလုံးပါဘူးအစောအလုံးလုံးအောင်ကိုသူနာပြုဆရာမပါလို့อ่ะဇာတ်ကလေးဆွဲရမယ်တမန်လေးကိုခက်ဆက်ဆက်ရိုက်လိုက်ရင်သူကဥဝဲလို့អော်လိုက်တဲ့အချိန်မှာကအစုတ်ကဆက်ပြီးတော့လုံလုံနော်ဒါကြောင့်ရေလေးကိုခလေးထွက်ကြပါလေခလေးရေမမောပါဘူးနော်ဒါကြောင့်မလို့အခုခေတ်မှာမိခင်မေဝေးပွားရတာလွယ်ကူတက်တာစီတဲ့မွေးဖွားနည်းအနေနဲ့နော်ရေကူထုံးရေနဲ့မွေးဖွားနည်းပေါ်နေပါကဲဟိုက်ဒရိုသရပီဆိုတဲ့ကုထုံးကလည်းဟိုလွန်ခဲ့တဲ့နှစ်ပေါင်းများစွာကလေးကဂျာမနီမှာစပြီးတော့ဆရာဝန်ကြီးတယောက်ဒေါက်တာတယောက်ကနေပြီးတော့ဒါထွင်ငယ်ပြီးသားဒါဆိုရင်အဲ့လိုဟိုက်ဒရိုသရပီရေကုထုံးနေတာအာဝတ်သမုဒ္ဒံအတွက်ရောအသုံးတည်မလားမတည်ဘူးလားတည်ပါပါပဲအဲ့တော့ဒီလိုသမုဒ္ဒံတစ်ခုကပြောင်းပြန်လာနေတော့ခေပြောင်းသွားတာကိုမသိတဲ့ပုံကိုယ်တွေဆေးနီးတွေကိုအသေးမှတ်ချင်တဲ့ပုံကိုယ်တွေနန်းလွင်သုံးခင်းဒီမှာအကောင့်ထင်တဲ့ပုံကိုယ်တွေ။ဘာကြီးဖုန်ကြီးဆရာအမွေရတာကိုမှအကောင့်ထင်တဲ့ပုံကိုယ်တွေ။ဒါဆိုရင်ပေးပရိုက်ဗိတ်ထဲမှာပါတဲ့ဆေးမှာတန်ဖိုးရှိတယ်လို့ထင်တဲ့ပုံကိုယ်တွေ။အဲ့ဒါကြီးကတန်ဖိုးရှိမှလားခစ်ပြောင်းသွားပြီလား။ခစ်ပြောင်းသွားပြီ။ခစ်ပြောင်းသွားပြီဆိုရင်တို့အံဝင်ခြင်းမှဝင်တော့မှာပေါ့နော်။ဒါဆိုရင်ရှင်းတော့ကကျင့်သုံးခဲ့တဲ့နည်းတွေကိုကိုကခစ်မိအောင်လိုက်မယ်ပြောင်းတဲ့နာပြောင်းပေါ့။ဆက်ကျင်သုံးတဲ့ကျင်သုံးပေါ့အဲ့ဒါလူတွေကသမုတ်ကဘာရှိနေလို့ဆိုရင်ဈေးသုံးလဲမလွယ်နဲ့ပဲရှင်းထုံးလဲမပယ်နဲ့ဆိုတော့ရှင်းထုံးနေမှလည်းလိုက်နာကျင်နေတယ်ဟမ်တကယ်ကတော့ပယ်သင့်မပယ်သင့်ကိုဒီအကြောင်းတရားတွေနဲ့ချိန်ဆဒါကြောင့်အခုမေကွန်လေးတွေမေးပြီးတော့ဖြေကြည့်ကြအောင်အခုပထမအဦးဆုံးချွေးထုတ်ပြင်မထုတ်ပြင်ဆိုကြပါလို့အဖြစ်လို့လဲလို့မင်းရှေးတုန်းကဖြားနေတဲ့ပုဂ္ဂိုလ်ဘာထွက်အောင်လုပ်ကြချွေးထွက်အောင်လုပ်ကြချွေးထွက်သွားရင်လမ်းလာမယ်ပေါ့နော်ဒါဆိုရင်ဆရာကြီးမနေ့ကပြောပြတဲ့စကားအရဆိုဒီမှာအလွန်ဆုံးနတ်ကပါတတ်အဘောတတ်ဘောတတ်ဒါဆိုရင်ချွေးထုတ်လိုက်တဲ့အခါမှာလွန်နေတဲ့အာဘောတွေကသူအထိုက်လေးကယော့သွားလားယော့မသွားဘူးယော့သွားပါလားယော့သွားတဲ့ဆိုလူကဖြစ်သွားမှာလေလမ်းမှာနော်
ဒီသမုဒ္ဒါမှာအာဝါဘာဖြစ်နေလဲယုတ်ယုတ်ပြီယုတ်နေတာကိုချွေးထက်ထုတ်လိုက်လို့ခန္ဓာကိုယ်အပြင်မဲ့အာဝါတွေထတ်ထွက်သွားရင်လမ်းမှာလမ်းနှွမ်းသွားမှာလမ်းပါပါတချို့ဆိုရင်ချွေးထုတ်ရင်လည်းမူးလဲသွားတာလည်းရှိနော်ဒါဆိုရင်ကိုရီးယားမှာချွေးထုတ်ခံသွားတယ်လို့ဗမာပြည်မှာချွေးထုတ်ခံသွားဖို့တက်တော်ရမလားတက်တော်ပါချွေးထုတ်ခံထောင်တယ်လို့မွဲဖို့သာဖြစ်သွားတယ်ပြောတာအစားရလူတွေကနည်းနည်းအဆန်းဆိုပြီးတော့သွားကောင်းပါမယ်နော်တကယ်ကျမ်းမိုက်နဲ့မညီညွတ်တော့ဘူးဆိုရင်ဘယ်သူမှလာမှာမဟုတ်တော့ဒါဆိုရင်ချွေးထုတ်တဲ့မထုတ်တဲ့ဆိုတာရခင်ခက်ကထုတ်တဲ့ဤထုတ်လဲထုတ်ခဲ့ကြဤထုတ်တာနဲ့အမြတ်တတ်တာပြောခင်ခဲ့ကြဤပေါ့ဒီခက်မှာလုံးဝမထုတ်တဲ့ဘူးလို့ဖြေထွက်လာဤချိုးတဲ့မချိုးတဲ့ကျေကကပထဝီသမုဒ္ဒါမှာဘယ်တက်ကအလုံးစုံလဲအာဘောတက်ကအလုံးစုံအဲဆိုရင်ရေချိုးတာနဲ့ဒီပုဂ္ဂိုလ်ကခောက်ကနေဖြစ်မှာလားငောက်ကနေဖြစ်မှာခောက်ခောက်ကနေခောက်ကနေခေစကားနဲ့ပြောရင်ရေရောက်သွားမှာလဲရေဝေးရောက်သွားမှာပေါ့အဲဆိုရင်အခုဖြစ်နေတဲ့သမုဒ္ဒါအာဘောသမုဒ္ဒါဆိုရင်ရေဒီပါတက်လဲအာဘောတက်ဘယ်နေရာမှာရှိလဲအယုတ်ဆုံးလည်းဆရာကြီးကပြောတယ်ရေမတပါစေမရှိပြောတယ်အဲ့မှာဆောင်းမုတ်ကလေးတစ်ခုဝါဆရာကြီးကထပ်ထွင်ထားပေးတယ်အဲ့ဒါကတော့ရေတောက်ဖို့တရိယာပါတဲ့တရိယာတိုင်းလဲရေတောက်ပါတဲ့ရေမတပါစေမရှိဖြစ်တဲ့အတွက်ရေတောက်ဖို့တရိယာပါတရိယာတိုင်းလဲရေတောက်ပါတောက်တဲ့နေရာမှာတစ်ခါတည်းဘိုင်းမဆန်းလောက်အောင်တောက်ဖို့မဟုတ်ပါဘူးနေနေနဲ့ခဏခဏတောက်ဖို့လိုအပ်ပါအဲ့မှာလဲသိပ္ပံစေပညာနဲ့တခါလေးကြားလို့ရှိရင်နည်းနည်းလေးအယူအဆလေးကွဲပြားတာတွေတွေ့ရရေခဏခဏတောက်ရဲ့နဲ့ကြောက်ကပ်အလုပ်ပို့လို့ရတဲ့အတွက်ကြောက်ကပ်ကိုထိခိုက်တယ်လို့အဲ့ဒီရှုတော့ကလည်းပြောကြတခါကကြည့်ရင်လဲကြောက်ကပ်မှာညားနေတဲ့စုပုံနေတဲ့အစိတ်တောက်တွေကိုရေနဲ့လောင်းဆေးလိုက်ရင်အဲ့ဒီစိတ်တောက်တည်းရပူရပူရပြင်းလာမှာလားပူရပူရပျော့သွားမှာလားပျော့သွားတယ်ဒါဆိုရင်ကြောက်ကပ်ဆေးပြီးသားရတယ်လို့ပြောရလေပြောလို့ရနော်ဒီနေ့ထီတော့ဆရာကြီးလည်းရေတားတောက်ပါတယ်ကျွန်တော်တို့လည်းကြိုးစားပြီးတရိယာတိုင်းလည်းတောက်ပါတယ်နော်အဲ့လိုတောက်တဲ့အတွက်ကိုယ်ကြောက်ကပ်ဒုက္ခပြီးတယ်ဆိုတော့ကိုယ်ချိန်ကြည့်တော့မတွေ့သေးဘူးနော်ဆရာကြီးဆိုလည်းဒီစိတ်ပညာနှစ်40လောက်ရှိနေပြီတတ်လာတာနော်ဒါဆိုရင်ဒီသမုဋ္ဌာန်ညာကျင့်လို့ဆေးရင်မားသွားတယ်လို့အဲ့လိုပဲယောဂါတွေကပူရပူရတိုးလာတယ်လို့ဆိုတာမရှိပါဘူးနော်အချို့ဆိုရင်ကတော့အမြဲဆွဲစားရမယ်ဆိုရင်ကြောက်ကြလားမကြောက်ဘူးလားကြောက်ကြတယ်အာအဲ့ဒါအများကိုလူတီထက်ပူသွားမှာလားဆိုရင်စိတ်တွေဝင်ညာဒါဆိုရင်ဒီဘက်သမုဋ္ဌာန်ဆိုရင်ရေချိုးရမလားမချိုးရဘူးလားချိုးရပါမယ်ဒီကချိုးမယ်ဆိုရင်တော့ပထမ3ရက်မှာချိုးမလားဒုတိယ3ရက်မှာချိုးမလားတတိယ6ရက်မှာချိုးမလားတတိယ6ရက်မှာပေါ့တို့တော့လူအပ်ရင်ကတော့ပထမ3ရက်ကလေးချိုးလို့ရကဲအဲ့ဒါရေချိုးနည်းပြင်ပေးအောင်ရေချိုးကနည်းမှာပထမဆုံးရေကိုအဝတ်တောက်ပါကိုတောက်နိုင်လောက်ကလေးတောက်တက်ပြီးစီးသွားတည်တည်ခဏလေးစောက်ဒါဆိုရင်စီးသွားလိုက်တယ်ဆိုရင်အဲ့ဒီစီးထဲမှာဘာတွေပါသွားလဲဆိုရင်အပူဓာတ်တွေပါသွားဒါဆိုရင်ရေလေးကိုငုံပြီးတော့ပလုတ်ကျင်းပြီးတော့ထွေးလိုက်မယ်ဆိုရင်လည်းဘာတွေပါသွားလဲဘာပါသွားမလဲဒါဆိုရင်ခန္ဓာကိုယ်မှာညာနေတဲ့ဒီဇောဓာတ်တွေဟာ temperature အထိုင်လျောက် drop ဖြစ်သွားတယ်ပေါ့ကျသွားတယ်ပေါ့နော်အဲ့လိုကျသွားပြီဆိုလို့ရှိရင်ကိုယ့်ရဲ့အစွန်ဖျားဖြစ်တဲ့နော်လက်ဖြားလေးတွေခြေဖြားလေးတွေနှာခေါင်းဖြားလေးတွေနှရွက်ဖြားလေးတွေနှစ်ဖူးလေးတွေအစကြီးအဲ့ဒီအစွန်ဖြားလေးတွေကိုရေးအရင်ဆုပ်တာအဲဒီခန္ဓာကိုယ်ကြီးပူနေရာကနေပြီးတော့ထိုက်တဲ့လောက်အပူလျော့သွားတယ်ဒါပေမဲ့အပူများနေသေးပဲအဲ့ဒီများနေတဲ့အချိန်မှာအစွန်ဖြားလေးတွေကိုအေးစေလိုက်တော့အခါမှာခန္ဓာကိုယ်ရဲ့ရှိတဲ့အပူတွေကဘယ်ဘက်စီကိုစီးလာမလဲအစွန်ဖြားစီကိုစီးလာဒါဆိုရင်အဲ့ဒီအစွန်ဖျားစီသွေးလေလက်ပတ်မှုအားကောင်းနေဆိုရင်
ချီပြားချီထိတ်ချားလေးတွေကျင်နေတယ်လက်ထိတ်ချားလေးတွေကျင်နေတယ်နော်လောကရှာတာမပေါ့ပါဘူးလို့လေးလံနေလို့ဆိုတာကြီးပြောက်ပါလေပြီးရင်အစွန်ဖြားတွေဆိုတာကဓာန်ခံနိုင်တဲ့နေရာတွေများတယ်သူကပြင်ပကစ္စည်းတွေနဲ့ထိတွေ့ရတာများတဲ့နေရာဖြစ်တဲ့အတွက်အပူတွေဘလောက်ထွက်ထွက်လက်ဖွားဘလောက်ထွက်ထွက်ချီဖွားဘလောက်ထွက်ထွက်ဘာအန္တရာယ်မှမရှိ အဲ့ဒီလိုလက်ဖြားချီပြားလေးတွေကိုရေစုပ်ပြီးတဲ့အခါမှာချီပမိုးကနေစလောင်းမယ်ချီသလုံးလောင်းမယ်ဒူးလောင်းမယ်ပေါင်လောင်းမယ်ခါလောင်းမယ်နော်ကျင်ပိုက်လောင်းမယ်ပခုံးလောင်းမယ်ဒါဆိုရင်မလုံနေရလေအောက်ကနေအပေါ်ကိုတက်တက်ပြီးတော့လောင်းတာပေါ့အဲ့ဒါအောက်ကနေအပေါ်တက်လောင်းနေစရင်ခေါင်းမှာရှိနေတဲ့အပူတွေကဘယ်လိုဝဲစည်းလာမလဲအောက်ကိုဝဲစည်းလာမယ် ခန္ဓာကိုယ်အောက်ပိုင်းနဲ့အပေါ်ပိုင်းဘယ်သူကအပူဒဏ်ကိုခံနိုင်ရရှိလဲအောက်ပိုင်းဟုတ်ပါဘူးနော်အဲ့ဒါချီပွားလို့လက်ပွားတော့အပူချိန်တလောက်ထွက်ကိုယ်အတွက်အန္တရာယ်ရှိတယ်နော်ဒါဆိုရင်အမျိုးကောင်းသမီးများခေါင်းရှော်မယ်ဆိုရင်ခေါင်းကနေရေလာဆောင်ရေစလောင်းတဲ့အခါမှာအင်မတန်ပြဿနာပေးတယ်မျက်လုံးကြီးတွေရဲရင်ရဲလာမယ်ခေါင်းတွေမူးရင်မူးလာမယ်ဇက်ကြောတွေထိုးချင်ထိုးလာမယ်ခေါင်း
ပြီးရင်တော်တော်နဲ့ချောက်အောင်မတုံနိုင်ဆိုရင်အဆူကြီးနဲ့ကြာကြာနေပိုးရေးပိုးရေးတော့ခေါင်းကိုက်ပြီးနော်ဒါကြောင့်မြေကောင်းသမီးများခေါင်းစပြီးတော့မလျှော်နိုင်ဘူးရေတဝက်ချိုးပြီးမှလျှော်ရတော်တော်လေးချီမမိုးလောင်ဒူလောင်ပေါင်လောင်ခါလောင်အစင်းစင်တက်နေလောင်လာပါနော်မခုံးလောင်ပြီးတဲ့အချိန်ကျတော့မှမလောင်အောင်လဲခေါင်းကိုလောင်အောင် ပေါင်းလောင်းပြီးရတော့ကိုစိတ်ကြိမ်ရှမ်ပူသုံးနော်တရားကေမွန်သုံးပြီးတော့ရှော့ပါရှော့ပြီးရင်မှလောက်အောင်လဲလို့မင်းဝေးဝတ်တဖို့နဲ့ခေါင်းကိုချောက်အောင်ပြန်သုံးပါပါဒါဖြစ်လို့လဲလို့မင်းခေါင်းအေးနေတဲ့မြကာလပတ်လို့အပူတွေပဲတက်လာမှာလဲခေါင်းစီပဲတက်လာဒါကြောင့်ခေါင်းကိုအရင်ချောက်အောင်သုံးပါပါအဲ့လိုသုံးပြီးတော့ကြံတဲ့ရေတဝက်ကိုဆက်ချိုးပါ ဒါဆိုရင်ကျန်တဲ့ရေတဝက်ဆက်ချိုးလိုက်တော့ခေါင်းနဲ့အောက်ပိုင်းနဲ့ဘယ်သူကအေးနေမလဲအောက်ပိုင်းကအေးနေမှာဒါဆိုခေါင်းမှာရှိတဲ့အပူတွေကအောက်ကိုပဲပြန်စီးသွားတယ်ဒါဆိုရင်ဘယ်အချိန်မှရေချိုးတာရရမလဲဆိုတော့အင်ဒီကေတာကဂျိုင်းကိုစမ်းကြည့်ပါဂျိုင်းနှွေးနေသေးသမျှမရပါနဲ့ဂျိုင်းနှွေးနေသမျှမရရဘူးဂျိုင်းအေးသွားရင်ရပ်နိုင်ပါ ဆက်ကြည့်လိုက်လို့ကြားရအေးနေတဲ့ဖီလင်းပေးမယ်ဆိုရင်ရက်လို့ရအဲ့ဒီနီးနေတာချိုးချိုးတိုင်းချိုးတိုင်းလမ်းလာလိမ့်ကိုရေချိုးချိန်ဆိုရင်ဖြူတွေကဆယ်နာရီလောက်ချိုးတာအကောင်းဆုံးလို့သိတယ်နော်မွန်းလွဲသွားရင်မချိုးနဲ့တော့နော်ညနေတန်းကောင်မချိုးနဲ့တော့ဆိုတာမျိုးကြီးကြားရတယ်မဟုတ်ပါဘူးဒီနီးနေတာချိုးမယ်ဆိုရင် 24နိုင်မှာကြိုက်တဲ့အချိန်ချိုးလို့ရပါဘူး။ဒါဖြစ်လို့လေလို့မေးတစ်ခါတစ်ခါသွားစရာလည်းရှိတယ်။ညမှာလဲချွေးတွေကပြန်ထားတယ်ဆိုမနဲ့။အေးရကထားလိုက်တာနဲ့ရေချိုးခြင်းစိတ်ပေါ်ပါမှာချိုးပါဒီနီးတိုင်းမချိုးပါ။လမ်းပါပါလေး။အဲ့လိုပဲတစ်ခါလေးကြားရင်လှုပ်ရင်းရှားရင်နဲ့မွန်းတဲ့ကြော်သွားပြီးမွန်းလွဲသွားတော့သွားပါလေ။မွန်းလွဲသွားလဲချိုးပါဒီနီးနဲ့ပဲချိုးပါ။အဲ့လိုပဲညနေ ဒါဆိုလည်းကိုရှင်ရင်လင်းရင်နဲ့ပေတူးလန်သွားလို့သုံးမချဲရပြုံရင်နဲ့ကို့မှာညော်နှက်နေဆွဲကတ်နေလို့ရေချိုးခြင်းနဲ့ဆိုလည်းချိုးပါဒီနည်းနဲ့ချိုးပါလွေရာဒီမှာတအားအူအိုက်နေလို့ညအိတ်မပြောနိုင်ဘူးချွေးစည်းတွေပြန်နေတယ်ဆိုလည်းညအိတ်ခါနေဆယ်နိုင်၁၇နိုင်လည်းချိုးပါဒီနည်းနဲ့ချိုးပါအန္တရာယ်ရှိတယ်ဘယ်သူပဲဖြစ်ဖြစ်ရပါတယ်ဒီခုပဲရှိရယ်ရေခဲရင်နဲ့မချိုးပါနဲ့ ရည်နွေးနဲ့ဆက်မချိုးပါနဲ့ပေါ့သူရဲ့ခန္ဓာကိုယ်အပူချိန်နဲ့မကွာလှတဲ့အပူချိန်ဆိုရင်ချိုးလို့ရပါတယ်ဒါဆိုရိုးရိုးရည်နဲ့မချိုးဘဲနဲ့သမုတ်ထန်ကြမကြီးရည်လေးနဲ့၃ရက်လောက်စက်တိုက်ချိုးပေးရင်ခိုက်အိတ်စက်တိုက်တာနဲ့တူလားမတူဘူးလားမတူပါဘူးမကြီးရည်၃ရက်ပြည့်သွားတဲ့ခါကျတော့ ကွေးတော်ရဲ့ပြုတ်ရည်တို့ကနဖောပြုတ်ရည်တို့ကန်ကလာပြုတ်ရည်တို့နဲ့ချိုးပေးလိုက်ရင်ကြက်အိမ်ကို၃ရက်စိတ်တိုက်တာနဲ့တူမလားမတူဘူးလားမတူပါဘူး
ဒီသမုဒ္ဒဟံကပစ္စည်းမရနိုင်တော့အခါမှာတော့ရွရွရေချိုးပေါ့ပြုတ်ဖို့ရအချိန်မပေးနိုင်တဲ့အခါမှာဆိုရင်ရွရွရေချိုးပေါ့ဒါဆိုရင်ရေချိုးတဲ့မချိုးတဲ့မှာသူချွေးထုတ်တဲ့ထုတ်တဲ့ဆိုရင်မသိမ့်ပဲပေါ့ဒီမှာဆိုရင်အားရပါပြည့်လေရေချိုးတဲ့နေပေါ့နော်ချိုးတဲ့နေဆိုပြီးမယ်လို့ရေချိုးမှားနိုင်တယ်မှားနိုင်တဲ့အတွက်ကိုပါသင်ရတာလေရေချိုးနေချိုးနေပင်ရအဲ့ဒီတဲ့ချိုးကြည့်
ီးတော့ဒါမှချိုးထားပြီပဲလို့ပြောတာဆိုဝိုင်းလောက်တယ်မနောက်တယ်ကျင်ကြီးဆိုတာကနော်ပထဝီ20ထဲမှာနံပါတ်19တနည်းအားဖြင့်အစာဟောင်းတော့တိတ်ပဲကြာကိုအာဟာရဓာတ်ကပထဝီ20ရဲ့နံပါတ်18လို့ပြောခဲ့အစာသစ်အစာသစ်ပြီးရင်ကျင်ကြီးဆိုတဲ့အစာဟောင်းအဲဒါကျင်ကြီးဆိုတာတခြားနေလားပထဝီတွေပဲလားပထဝီတွေပဲလားနားလည်ပြရနော်ဒါဆိုရင်အခုဒီသမုဒ္ဒမှာပထဝီဓာတ်တွေဘာဖြစ်လဲရုပ်နေတယ်ဆိုရင်သူ့ကိုဝိုင်းထုတ်လိုက်မယ်လို့ရှိရင်ပထဝီဓာတ်ကဘာဖြစ်သွားမှာလဲ?ဟိုရေဒီသမုဒ္ဒံမှာလည်းဝါမနှုတ်ပဲဒီသမုဒ္ဒံညာပထဝီရဲ့ရုပ်တဲ့ဘက်မှာလည်းလွန်တဲ့ဘက်မှာလွန်တဲ့ဘက်မှာဒါပေမဲ့လို့အဟာရဓာတ်ကဘာဖြစ်နေလဲ?ရုပ်နောက်ထပ်ပထဝီတစ်ပါးပေါ့နော်ဒါကပထဝီအနုဇာဒါကပထဝီကျန်းစာသို့မဟုတ်ဒါကပထဝီကျန်းစာဒါကပထဝီအနုဇာပထဝီတစ်ပါးရုပ်နေတဲ့အတွက်ဝင်းနှုတ်လိုက်ရဲ့စာတစ်တည်းလဲဝင်းနှုတ်စေစားလိုက်အဲ့ထဲပါသွားလားမပါသွားဘူးလားပါပါတယ်ဒါကြောင့်တချို့ဆိုရင်ကိုစားကျင်တာစားပြီးတော့မကြောက်နဲ့ပဲမာရှိတယ်လဲဆိုအစာဖြတ်ဆေးရှိတယ်ဟုတ်လားစားပြီးတာနဲ့ပါလုတ်လိုက်လေအစာဖြတ်ဆေးနဲ့ဝင်းနှုတ်လိုက်တယ်ခဏဝဲကြာကြာမနေဘူးဆိုတော့ကိုစားကျင်တာလဲစားရတယ်ကိုလည်းဒုက္ခမပေးဘူးလို့ထင်တယ်တကယ်ရပြီးအာရတ္တအာယုသွားမယ်ဆိုရင်အန္တရာယ်ကိုရှိနဂိုးကွာမှာရုပ်နေတဲ့ကြားထဲမှာဝင်းနှုတ်လိုက်တဲ့အတွက်ဘာဖြစ်သွားမလဲအစာသစ်တွေပါပါသွားရင်အာဟာရဓာတ်တွေပိုပြီးချို့ထည့်သွားမယ်ဒါကြောင့်ဒီသမုဒ္ဒံအခုဖြစ်များတဲ့အာဘောသမုဒ္ဒံဆိုဝင်းနှုတ်သင့်မလားလို့မေးရင်မသိဘူးလို့ပြောတာသို့တော့ပထဝီလွန်နေတဲ့အတွက်အစာသစ်အိမ်ကိုမထိခိုက်ဝင်းနှုတ်တယ်ဆိုရင်ဘယ်ရတော့ဘယ်ရတော့တောက်ရင်အစာသစ်တွေပါပါနိုင်ကိုကပထူရငုတ်နေတယ်လွန်နေတဲ့ဘက်မှာရှိတယ်ဆိုတော့အစာဟောင်းတက်တက်ကိုခြုံမယ်ဆိုရင်ခြုံလို့ရနော်အဲဒီအဘောသမုဒ္ဒံမှာတော့ဒါဆေးခပ်ပြော့ပြော့လေးနဲ့ပေါ့ဆပ်ပြာရည်လို့အစားရှိရဝဲခြုံတဲ့စေလေးလေးတို့ကပ်ပြော့ပြော့နဲ့ခြုံမယ်ဆိုရင်တော့ထိုင်ရခြုံလို့ရလေတိုက်ခံနဲ့မခံနဲ့ခြေတော့တော့ဖြားတဲ့လူကိုမလုပ်ကြလဲလေလုံးနဲ့ခန်းထဲမှာနေထိုင်နေအခုဝါယောရကဘာဖြစ်နေလဲရောက်ဒီသမုဒ္ဒံမှာဝါယောရကဘာဖြစ်နေလဲအဲရှင်းတော့ကဒီသမုဒ္ဒံနဲ့သာဖြားနာကြမယ်ဆိုလေတိုက်ခန္ဓာနဲ့ယောဂါဘာဖြစ်လာမလဲတိုးလာနော်ဒီသမုဒ္ဒံဆိုရင်တော့လေတိုက်ခန္ဓာလို့ရလားမရဘူးမရပါဘူးလေဝဲလေတွဲကောင်းတဲ့နေရာမှာအပြားနာတဲ့လူနေပေးမယ်ဆိုရင်ဝါယောဒရလာသူမနေ့ကဆရာကြီးပြောတယ်မဟုတ်လား
มินิกันဆိုပြီးတော့ตาท่าတဲ့ဒီกုံไอ้ดิบาลุกไคลไล่เลยผุกไคลไล่บรรมောက်ดิผ่นไคลไล่นะมีบုံนี้โกงแย่ณีပြီးတော့ฉีเย็นကိုชွေไคลไล่ပြီးရဒီတိုင်းညာလာဆရာยัดตําแน่ว่าขัดเบยเลยนะไม่กล้าแน่ပါだဆိုရင်คลีไต่ขันเนี่ยเนี่ยมาตึกเอ้เนี่ยเหลียวอ่ะเราไม่กล้าหรอกขันนากูก็ณีไปไอ้ไอ้เอดันโหขันไหนพวกด้วยจั่วตาเนี่ยอลุลุไปอ่ะนะตวยแห่ปัดหมู่สนิทก็ปูล้วยอลุลุไปอ่ะဒီအေးဒံကိုခံမို့နော်အဲကြောင့်လေအေးတအားအေးတဲ့လေတိုက်တာကိုတော့ကြာကြာမခံနဲ့နော်ရွရွလေပြေလေညံ့ရတော့ခံလို့ရဒါဆိုရင်ပန်ကာလီနဲ့ရက်တောင်လေဘယ်သူကကောင်းတယ်လေလို့မေးရက်တောင်လေကကောင်းတယ်ရက်တောင်လေကကိုလိုတဲ့အတိုင်းတာပမာဏကိုချိန်ဆလို့ရနော်ပန်ကာလီလည်းအခုခေတ်မှာတော့သူ speed regulator တွေပါတော့တအားကြီးပြင်းပြင်းကြီးကိုဓာတ်ရိုက်ခန္ဓာမျက်စာရင်တော့မသိတော့ဘူးเนาะအနေဆုံးမှာထားပြီးတော့ပြီးရင်လဲဒီပန်ကောင်ညင်မထားနဲ့ပေါ့ဟိုဘက်ဒီဘက်ရွှေ့နေပေါ့เนาะဒါဆိုလို့ရှိရင်လေဒီကိုယ်စီမှာရလိုက်မရလိုက်ဆိုတော့ရက်တောင်နဲ့ခတ်တာနဲ့သဘောချင်းဆင်သွားတယ်ပေါ့ဖြစ်နိုင်ရင်ซีลิงแฟนနဲ့ဆိုရင်ပို့ပြီးတော့အန္တရာယ်ရှိเนาะမဖြစ်လို့တော့မင်းခေါင်းကိုဓာတ်ရိုက်လေရက်စာတီလေအေးကောင်းကိုထည့်ရင်ဒီလိုလို့ရှိတဲ့အပူကဘယ်လိုတက်လာအောင်လဲခေါင်းကိုတက်လာပဲခေါင်းကိုတက်လာရဲ့အန္တရာယ်ရှိဒါဆိုရင်အောက်ခြေတော်ပိုင်းကိုထည့်တဲ့ပန်ကလေးရဲ့သိဒုက္ခမပေးဘူးပေါ့ဖြစ်နိုင်ရင်နာယံကိုရိုက်ပြီးမှပြန်လာတဲ့လေဆိုပို၍အန္တရာယ်ကင်းပါဒါကြောင့်ပန်ကကိုယ်ပဲတဲ့တယ်လှည့်ထားတာမျိုးရှောင်းပါလှည့်ရင်လည်းအလှည့်ကျသူရွေ့နေတဲ့လေနေတဲ့ပန်ကမျိုးကိုသုံးပါသုံးဖို့လူပါလို့ခေါ်တဲ့ဒီဘာလေးတွေပေါ့တရုတ်ကလူဟာလေးတွေပါတဲ့ပန်ကာကိုသုံးရဲ့ကိုစီကိုအလှဲ့ကြပဲရောက်တောက်လျှောက်မရဘူးပေါ့အသေးရထားရရတော့တောက်လျှောက်ရအောင်ဆက်စင်လေတဲ့ခံနဲ့မခံနဲ့မှာဒီသမုဒ္ဒရာစေဘယ်ထည့်တရားမလဲဟုတ်ကဲ့ပေါ့နော်ဒါပါဒီပဲကိုစောစောကပဲမေးပဲအဲကောနဲ့နေတဲ့မနေတဲ့နေုံနဲ့မကတော့အိတ်နဲ့မအိတ်နဲ့ကြည့်ပါစဉ်းစားနော်ရေကုန်နဲ့အိတ်နဲ့ပါတယ်နေနဲ့ပါတယ်သို့တော်လူရဲ့ခန္ဓာကိုယ်ရဲ့အပူချိန်နော်ကျန်းမာနေတဲ့လူပြောရဲ့ခန္ဓာကိုယ်ရဲ့အပူချိန်ကဘယ်လောက်ရှိတယ်လဲပြရလဲ 98.6 နော် 98.4 ဒီပါဝင်ကျန်မယ်အဲ့ဒါဒီဂရီဖာရန်ဟိုက်ဖြစ်တဲ့အတွက်စင်တီဂရိတ်ပြောင်းလိုက်ရင်32နှုတ်ပေါ့အဲ့ဒါ66ရအဲ့ဒါနော်အဲ့66ကို9နဲ့စားကြည့်လိုက်နော်9နဲ့စားပြီးတော့9နဲ့မြောက်ဆိုရပြီအဲ့လိုကွန်ဗာရှင်းဖက်တာနဲ့ပြောင်းလိုက်ရင်30-35ကြားမှာရှိနော်ဒါဆိုရင်လူခန္ဓာကိုယ်ကိုယ်ချင်းက30ကျော်ဝန်းကျင်ရှိတယ်ဆိုရင်25လောက်ဆိုရင်difference ဒီဘလောက်ပဲရှိမလဲ9 degree ချားတယ်အဲ့လားဆိုရင်ခန္ဓာကိုယ်ကပိုးပူတယ်အဲကောင်ကပတ်ဝန်းကျင်အေးသွားတယ်ဆိုရင်ကိုယ်ထဲကအပူတွေကဘယ်လိုစီးထွက်သွားမလဲအပြင်ကိုစီးထွက်သွားအပြင်ကိုစီးထွက်သွားတဲ့အတွက် temperature ကျတယ်ဆိုတော့သိပ်မကွာရင်ကောင်းတယ်လူရဲ့ကျန်းမာရေးကိုအထောက်အကူပြုခုတချို့ကအကောင်းစားအဲကောင်နေဝင်မယ်အနိုင်ဆုံးဖြစ်တဲ့16-18 degree ချမယ်ဆိုကြပါလေအဲ့ဒါ16-18နဲ့30ကျော်နဲ့ဆိုဘလောက်တောင်กว่าပါလဲထုတ်ဝက်လာဘလောက်ပါအဲ့ဒါဆိုရင်ကိုယ်စီကအပူဆုံးရှုံးမှုကနည်းနည်းလားအများကြီးဆုံးရှုံးမှာအများကြီးဆုံးရှုံးအဲ့ဒီအများကြီးဆုံးရှုံးမှာကာကွယ်တဲ့အနေနဲ့ကြွက်သားနေရာအလုံးလုံးပေးရအဲ့လိုအလုံးလုံးပေးရင်မနဲ့အိယာထလာတဲ့ခါမှာညောင်းငယ်လို့ကြိုက်တယ်လို့ခဲတယ်လို့ဒါတွေဖြစ်လာတာဒါကြောင့်မလို့အဲကွန်နဲ့အိရင်အဲကွန်နဲ့နေရင်temperature difference state မများတဲ့เนาะ body temperature နဲ့ difference state မများတဲ့25ဝန်းကျင်လောက်မှာချိန်မှာ regulator နဲ့ချိန်တာက25အောက်ဆင်းမှာနဲ့စက္ကန့်ရပ်သွားမယ်25ကျော်သွားတာနဲ့စက္ကန့်ပြန်လဲမယ်ဒါဆိုရင်သူဘယ်နှမှာပဲရှိနေမလဲ25ဝန်းကျင်မှာပဲရှိဒါဆိုရင်ကိုယ်ခန္ဓာကို heat loss ဖြစ်တာမများပဲနဲ့ကိုယ်အေးချမ်းချမ်းလေးနေလို့ရတယ်အိတ်လို့ရ
ပြီးရင်လည်းညာတော့အဖြစ်အဆုတ်တူပါတော့အေးမိတတ်တဲ့အတွက်အဲကွန်းထဲမှာအေးရင်စောင်းချုံရင်ချုံမချုံရင်ရင်ပက်ကလေးပေါ်မှာစောင်းကောက်ကလေးဖြစ်ဖြစ်တင်ထားခလေးလေးတွေဆိုပါလေးဖိပေးတာလေအနည်းလေးခောက်ပြီးတော့ဖိထားပေးတယ်လို့ပေါ့နော်အဲ့ဒါကအဆုတ်အေးမိတာကိုကာကွယ်နိုင်မှုအတွက်ပေါ့ဒါဆိုအဲကွန်းထဲနေသင့်တယ်အိတ်သင့်ပါတယ် အဲဒီမှာကမှာလဲအဘောတော်ဘုရားဖြစ်လို့လဲဒီဆိုအဆုံးဖြစ်နော်သူ့ကိုလျှော့ချနိုင်တဲ့မီးပေါ့ဟုတ်တကယ်ကမီးရတာဖွာလို့ပြောတာတဲ့ပို့ပြီးတော့ပြင်အောင်ပြောခြင်းမီးတတ်တာဖွာလို့တော့ပြောရမှာနော်မီးတွေလုံလောက်အားရှိတဲ့တတ်ပြမီးတွေညှိနေပြလျှော့ချပြတဲ့မီးညှိနေတဲ့အခါမှာ သုံးမျိုးသုံးစားညှိနေရဒီမှာအလွန်ဆုံးဖြစ်နေတဲ့ဒီဇောကိုတော့အားလျှော့ချပေးရကတဲနဲ့ပက်ညှိနေရတဲစာမထူရင်လူစားပေါ့လေနဲ့မှုတ်ညှိနေရရေနဲ့လောင်းညှိနေရဒီသုံးမျိုးဒီမီးညှိနေမီးမှာတဲနဲ့ပက်တဲ့ညှိနေမီးလေနဲ့မှုတ်တဲ့မီးရေနဲ့လောင်းတဲ့မီးဒါပဲ အဘောဓမ္မထာမအလုံးစုံဖြစ်နေတဲ့ဒီဇောကိုအမြန်ဆုံးလျှော့ချနိုင်မှုဆိုရင်ဟောဒီရုပ်နေတဲ့အာဟာရတ္တဝါယောတ္တအဘောဓမ္မမှန်လေးမိဝဲပေးတာနဲ့ဟောဒီသမုဋ္ဌာန်ကတိတိတာတာကိုတက်တာရောက်ခဲ့မှာဒါကိုဖြစ်နေတဲ့ယောဂါတွေကိုသူအချိန်အများကြီးတောင်းတာလားလေးလပဲတောင်းတာလေးလသွေးသစ်သွေးဟောင်းပြောင်းဖို့လိုအပ်တယ်စောစောကပဲပြောဖြစ်ပါတယ် ทวีติตวีหาวปองตวายเองอติเปลี่ยนสอบอยู่ได้ยาแล้วเออจ้างเลปองนี่จ้างเลผ่าไล่ไต่เลใหญ่นี่ไต่เลโหจ้างกันไล่ขอมูเลปองนี่ขอมูเลเด็ดผ่าไล่ส่วนดีเอโอเอหาวเอซวยเปลี่ยนลูกโกซ้อมมาหมดกูแค่เปลี่ยนในสกาลเลยเปลี่ยนอสินจินขณะเปลี่ยนไล่ขณะไว้ขันนะว่าเอาล่ะก้าวโกไม่ก้าวหมดอนาคตผิดเลยว่า တကယ်လို့များအဲ့ဒီအိမ်ကိုအသစ်ပြင်ဆောက်လိုက်မယ်ဆိုရင်ဒီအိမ်ကကြာကြာခံမလားမခံဘူးလားခံပါရဲ့လေးလာတာကျိုးကျိုးဆန်းဆန်းလိုက်တာထားရင်တော်ယုံတဲ့ကိုယောဂါမဖြစ်တော့အခုတော့အဲ့လိုကိုယ့်အပြက်ကိုကသာမန်လေးလောက်ပဲပြင်တယ်ကိုကြိုက်တာတွေကိုပြန်စားနေတယ်ဆိုတာငိုဥကြမှာတုတ်ကိုယောဂါတွေဖြစ်တယ်ဆိုသူများဖြစ်ပြီဆိုရင်ကိုကတုတ်ဆိုတဲ့အတန်ကြားတာနဲ့ကိုယ်ဝင်တာဖြစ်ဟုတ
အဲ့ဒါဘာဖြစ်လို့လဲလို့မေးကိုမခန္ဓာရင်အားကြာဆင်းနေနော်ဒါကြောင့်ယောဂပိုးတွေကုဆက်တိုင်းကုဆက်တိုင်းမှာခါရတ်ဟိုးလုံနေတဲ့နှစ်20ဝန်းကျင်လောက်ကလည်းထင်တယ်မျက်စိတွေတအားနာကြမျက်စိနာတဲ့လူနာတွေဆရာကြီးစီတအားလာကြတယ်အကုန်လုံးကိုဆေးရမေးရကြည့်ရပြုရတယ်ဆိုတော့အဲ့မှာခုံယူစရာကောင်းတာကအဲ့လိုလူနာတွေနေစဉ်နဲ့မျက်စိနာတဲ့လူနာတွေကုပေးမယ်လို့ဆရာကြီးကမျက်စိနာမကုခဲ့ဘူးဒါဖြစ်လို့လဲလို့မေးရင်သမုဋ္ဌာန်ရဓာတ်တရားညီနေနော်ဒါကြောင့်မို့လို့တကယ်ကတော့ပြစ္ဆဓာတုညီဝတ်မှုကိုပြုနိုင်ပြီတာဆေးမြည်ရာဤနော်ဆရာနရတုခိဆေရဲ့အဲ့လိုဆက်ခဲ့တယ်ဒီမှာတော့ကွာတော့ပထရာဘောတေဆုံးပါရောအာကာသဓာကြီး5ပါးတည်တာပေါ့ဒီမှာတော့ဓာတ်က5ပါးလား9ပါးလားအဲဒါဆောင်းဘုတ်ကလေးကိုနည်းနည်းလေးပြောင်းလိုက်ရင်တတဓာတုညီဝတ်မှုကိုပြုနိုင်ပြီတာဆေးမြည်ရာဤညီနေတာပါတော့လို့မင်းအလွန်ယုံမဖြစ်တာအဲ့လိုအလွန်ယုံမဖြစ်ဘူးဆိုရင်လာပါယောဂပိုးတွေကြိုက်တဲ့ဆရာလာပါယောဂပိုးကကိုရှောင်လို့လွတ်မယ်ထင်လားလွတ်ပါလွတ်ပါလေထဲမှာယောဂပိုးတွေရှိလားရှိပါတယ်အဲဘောလို့ခေါ်တာလားလေထဲမှာယောဂပိုးတွေရှိရေထဲမှာယောဂပိုးကအပြည့်ပဲလားရှိပါတယ်ခုဒီစပွဲပေါ်ကိုမိုက်ခရိုစကုပ်နဲ့ကြည့်လိုက်မယ်ဆိုရင်ယောဂပိုးတွေကအပြည့်ပဲလားရှိပါပါတယ်နဲ့တို့ကြည့်လိုက်မယ်ဆိုရင်ဒီမှာဖုန်ထဲမှာပါနေတဲ့ယောဂပိုးတွေနည်းနည်းလားအများကြီးပဲအားပါဘယ်နာထိထိယောဂပိုးတွေရှင်းနော်ဘလောက်တန်ရှင်းအောင်လုပ်လို့ယောဂပိုးကိုလုံးဝရှင်းသွားလို့လို့မရဘူးနော်ဒါကြောင့်ပိုးတိတ်ကြောက်တဲ့လူတွေဆိုနည်းနည်းခဏောက်နောက်လေးပြောရအောင်နော်ကိုချစ်သူလေးကိုအကျဉ်းနာပေးခြင်းရင်အာဝါပေးခြင်းတော့ပိုးသက်စီချမ်းပြီးမှပေးလို့ပြောရအောင်အဲ့ဒီပါးပြန်မှတော့ဘာဖြစ်နေမှာလဲယောဂပိုးတွေယောဂပိုးတွေရှင်းနေမှာပဲ
Nasi yoga puri ya tijam ya, kau bawa. Kukan puri akang Aung, jodha thalai, piwa. Karena gue mau kukan nasenya si lam si lah. Nasi kukan puri ya, tak akang di mesin. Dia mau lari kau mil, tak terlalu yam lam yam lah, yam. Piye, di lo temu tanya gue dari sendega, putas yam lo. Kini Buddha Siri Tungne, Tiba Siri Nya, Pramosu Yoga Shaya, Bahwa Yen Duyao Shaya, Poo Duyao Shaya. Iye, Poo Duy Vizu Ma Eri Poo Naine Siru, Kuruwa Tung Biu Biro, Buddha. Ero Buddha Duy Luga Ro, Mocha Duruwa Ni Biro, Tiyang Tan Nain Rashi. Eri Tiyang Na Tan Lai Yo, Poo Kong Ni Ba Ti Dwa Biro, Semwa Yoga Sai Fek Di Pshila. Taja, Antibiotics lu korang, beti siwa siri, putar siri, tau deh. Tau dah, siapa yang nyonya yang tau mana? Lu ada dosis deh, putau lagi lu sih, macam mana? Karena aku dia orang orang ni bawa. Ini dia tuan yang kama, yoga ku gan ni seni, dia tuan ye, siapa yoga ni? Ku ya kerja yoga ni, ya. Di sini, kai kerja siri mah, biar zoom cek deh, red ni sulung sura siri, turun yang ni atau yang. ชั่วเสียสุดสวยจ้าเลยไก่แค่ประมาณไก่แค่เดียวสิเรามาเรนนี่จะลงในจิตเทท่าเลยหรือว่าหรือเดียวจ้าเนาะเอริเอเจนซงเซอร์ตรงไหนมาเชื่อตัวเลยหรือไม่อายุหรือปอดปานอายุหรือช่วยตัวแต่จะอายุเอ็มแต่อายุเลยเอริเซซ่าสามยาเลยปกติอันเรศัยไซเฟกเดียไอชีสมุทัยจ้าก็รอผู้แต่ผู้เลยไม่ชาว กูกำบุรีอาเก่าลูกบีดาอาเจียนอู้มาเปลี่ยวเรื่องมีเดียผ่านที่บีกูดีข้างอ่ะเดี๋ยวเรื่องรักกันเลยเก่าหนึ่งแม้แต่เชี่ยเลยเก่าหนึ่งแม้ลิ้นชิ้นยังเลยชีไม่สวยอู้หัดดูนะจวดดูไอ้เรื่องเส้นดีที่แท้มันมีเจ้าเสียชีวะชีวะบอกเนาะถึงไอ้เรื่องมองอะไรมองหนึ่งแม้เจ้าเสียเลยเชี่ยวกว่าหนึ่งแม้ส่วนนั้นเป็นกูรู้กูหัดดู แต่ขณะกูเอลูเว่ปูมาเปลี่ยวเรื่องมีเดียแต่เช่นนี้เอาเลิกไปทำเลี้ยงลีรวยก้อนนี้เอาเลิกไปทำอันนี้ยาวเอาเลิกไปทำแบบนี้ดูเนาะอพยพเสร็จยอนเนี่ยเอาเลิกไปทำแบบนี้ดูแต่เช่นตัวมุทัยยากูเย่เห็นลูกยอกาปูผิดผิดตัวมาเปลี่ยวมาเปลี่ยวได้ค่ะขณะกูเปลี่ยนมาดูถอดตัวมาเอลูถอดตัวเองปูทุเล็กดัสนี่เสียมันลง ถ้าเดียร์จะพิเศษเนี่ยมีตัวอะไรส่วนแบบพิจารณาเลยโยกะอาติดีสั่งละแต่ถ้าอยากแก้มาบ้างตัวที่เซบิญญาเรียนมันได้แข็งอ่ะกูมันเป็นยูเซงอ่ะกูมาจิมาทาร์เรด้วยขณะกูเรียนจะเดียร์ยืนยันนี่ละแล้วเลสเอากูมีละเอากูเนี่ยตัวเลยโยกะเรียนไม่ได้เลยยากกูมีละยากกูมีกูดีแต่ที่เวสเนี่ย Yoga จะมีอะไรสิเนี่ยจ้าแล้วต้องเรียนมีการไฟสวยปีจ้าเลยไฟทายาเนาะแต่ส่วนเอ็นดีลูกเช่นนี้เนี่ยใครจะมาต้องมุ่งทายาที่ชอบไปไหมลูกเนี่ยเช่นนี้ป้าเนี่ยขามาอินดิเกเตอร์เราพยานยันยันนะกูสร้างเราเรียนมาเลยเสียจดเจนนี่จ้าหรือว่าเสียจดลีกายลำคู่ลำเนี่ยช่องโซนนี่จ้าหรือว่าช่องนี้คู่ลำเนี่ยช้านี่จ้าหรือว่าช้าเลย เดี๋ยวนี้เดี๋ยวพิจารณาเนาะมาดูตัวมุทัยดูมาพิจารณาเลยมีลูกขันนาโกมาอาเนเรมียาเดี๋ยวนี้เดี๋ยวมาดูมาดูเรื่อยๆสู้อาเนเรลัวสามมาไล่ด่านเนี่ยสู้กูตัวที่เดี๋ยวอาเนเรลัวสามมาไล่ด่านเนี่ยเดี๋ยวที่นั่นลงอาเนเรลัวนั่นลงที่นะเมื่อสิอาเนเรลัวเมื่อสิที่นั่นจะมุลุพิจารณาโยกันยามาดู ถ้าตัวมุทัยยาลีลาตั้งแต่เมื่อจูซ่าสายเองผู้อะไรติดเงียบไปเลยอินดิเกเตอร์ยาไล่ด่านเนี่ยที่จะเจอสิ่งอะไรเช่นเช่นยาเปลี่ยนแปลงตัวแต่ส่วนอันเรสชีเรสเซนที่มียาวเป็นเนี่ยยาก็ฮะแต่ตาอยากเปลี่ยนตัวแต่ส่วนกุกกุกุไม่ก่อนเลยที่เท่าจีเท่าจีเปียบาลมเลยตัวเซสักครั้งเลยก็มันมาตาตาตัวท้าวีระลู สมมติถ้าแม่ตัวยาดีสมมติถ้าเราดูได้รูปยาด้วยจีเนี่ยยาด้วยจีแรงเลยสิเนี่ยตัวหน้ามันหนาเนี่ยเนี่ยก็มาชิมในเรื่องยาเนี่ยเดี๋ยวมันไม่ติดยาตัวเลย
သူများတော့မသိဘူးပေါ့နော်ကိုတွေလေးအခုပြောရမယ်ဆိုရင်အမှန်လဲအကျော်ကြိုက်တာပဲဘာဖြစ်လို့လဲဆိုတော့ဒီ20ရာစုနှစ်ခေတ်နောက်ပိုင်းနဲ့21ရာစုနှစ်မှာကြီးပြင်းတဲ့ပုံစံဆိုတော့ခေတ်ရည်စီချောင်းနဲ့ကိုလည်းမျောရတာပဲအင်းရှင်မကလည်းအကျော်တွေမကြာခဏချက်ကျွေးပါပဲဝယ်ကျွေးပါပဲကိုတငယ်ချင်းအပေါင်းအသင်းနဲ့တွေ့ရလေကြော်တွေကျွေးပြစ်တာပဲအခုပိုတော်ဆိုးသေးတယ်နော်28လမ်းနဲ့ဖွင့်တာတဲ့ရုံငန်းရဲ့ရှိမှာအကျော်ဆန်ရတဲ့တယ်ကိုလာဖွင့်တာတာရှိနော်အဲ့ဒါတပည့်တွေရောက်လာတယ်ဆိုရင်ဆရာအကျော်လေးစားပါဦးလို့အဲ့ဆန်ကနေဝယ်ပြီးတော့ကျွေးပြန်ပြီနော်ကို့မှာတက်နိုင်လားမြင်းနဲ့ကြားရရမှာနောက်ဆုံးမှာမစားပြစ်တော့မှအညွန်နာတောက်လျှောက်ရှူနေရနော်ဒါဆိုရင်အကျော်တွေအစားများတဲ့အတွက်ဘာတွေထွက်လာလဲလို့မေးအဖို့ကျိတ်ထွက်လာဘယ်မှာထွက်လာလဲဆိုရင်အယိုးနဲ့နီးတဲ့နေရာမှာကီးလွိုက်လို့ခေါ်တဲ့ blood supply အရာအမာရော့ဖူဖူပေါင်ပေါင်ကြီးတွေအစင်းလိုက်ကြီးတွေဖြစ်လာစစ်တပ်ထဲမှာဝင်နေဘာသုံးပါလောက်ရလာတယ်ပေါ့ဒါက BCG ထိုးထားတဲ့နေရာကလည်းမဖြစ်လာလဲဆိုအဲ့ဒါနေပွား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 လာအနီးရောက်အဖို့ကြီးပွားတယ်ဘယ်ထိရောက်လာဆိုတော့ဒရောင်စစ်ထီဆင်းလာတွေ့ဘူးကြလိမ့်မယ်ထင်ပါတယ်တချို့အဲ့လို main လေးတွေဖြစ်ရင်လက်ပြတ်တာဝေရဲစရာမရှိဘူးပေါ့နော်အဲ့ဒါဆိုရင်အဲ့ဒီကြီးလိုက်ကြီးဟာအကိုဆရာဝန်ကိုမေးကြည့်တော့တိတ်ပြောင်းနိုင်ခဲ့ပဲကွာနော်မင်းမပြောနဲ့ငါလည်းရှိတယ်ဆိုသူရှင်ဘက်ဖွင့်ကြည့်လိုက်တော့လေ၃ပါးပဲတွေ့ရဘာဖြစ်လို့မပြောင်းခွင်လာတော့ဆိုအယိုးနာမှာတဲ့ blood supply ရှိတယ်တဲ့အဲ့ဒီ blood supply ရနေလို့များအဲ့ဒါရေပိန်သွားဖို့မလွယ်ဘူးတဲ့သူအဲ့လိုပြောတယ်အဲ့မဲ့ဒီသေးပညာလဲတတ်ရသမုတ်ထံကနှစ်နဲ့ချီပြီးတော့မိဝဲလိုက်လေးလမကနှစ်နဲ့ချီပြီးမိဝဲလိုက်တဲ့အခါမှာဘယ်ချင်းကအဲ့ဒီကြီးလိုက်ကြီးပြောက်သွားမှမသိတော့ဘူး။ဒါယာတုပြောက်သွားတာဘာတွေလဲမရှိတော့ဘူးနော်။ဘာလေးပဲပြန်ကြံလို့ဆိုရင် BCG ထိုးထားတဲ့အမာရုပ်လေးပဲပြန်ကြံနော်။ဒါကိုတွေ့ပဲ။အဲ့တော့ကို့မှာရှိနေတဲ့အဖို့ကျိတ်တွေဝက်ချံနေအဲ့ဒီပြောက်ချင်နေဆိုရင်ကိုဘာလေးတွေပဲချိန်ပြလိုက်ရမယ်အဂါဒါတွေပြီးကြည့်ဒီလိုနဲ့ပထဝီတွေနော်အဲ့ဒါတွေကိုယက်ထားယက်ထားပြီးဘာလေးပဲမှန်မှန်ဖြစ်နေမလဲဟာရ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 ခက်နေတာကဓာလေးတွေကိုဆေးလို့မထင်တာခက်သူ့ထက်ကောင်းတဲ့ဆေးတောင်ဘုလားဘုလားမကောင်းအဲ့စကားနားလည်ဖို့ခက်တယ်လို့လို့နဲ့အတော်ထိရောက်ကောင်းတယ်ဆိုတာကတော့အကောင်းဆုံးပစ္စည်းတွေနဲ့ပေါ်တယ်တံမိုးတွေကြီးတယ်ဒါတွေလူတွေကကောင်းတယ်လို့သတ်မှတ်တာဟုတ်အဲ့ဒါသူ့ထက်တံမိုးကြီးမယ်သူ့ထက်ရှားပါမယ်သို့တော့သူ့လောက်မထီရဘူးပေါ့နော်အဲ့ဒါကိုသူ့လောက်မကောင်းဘူးလို့ပြောရတယ်နော်ကြီးလိုက်မှလားဆိုတော့မဟုတ်ဘူးနော်တချို့ဆိုရင်အတဘိုးကြီးတွေရုပ်ပြက်ဆင်းပြက်တွေထွက်နေတာတွေရှိနော်အဲ့လိုကိုယ်ရခက်ခဲတဲ့ယောဂါတွေအားလုံးဟာပျောက်မှန်းမသိပျောက်သွားတယ်ကျဲဤအလကုဒါလို့ဒီလိုမှအသဒိုးတွေအသဘိုးတွေထွက်နေတဲ့ပုံကိုအမျိုးကောင်းသမီးများဆိုရင်အသဒိုးအသဘိုးကသမျက်ရဲ့အောက်မှာထွက်တတ်တယ်ဂျိုင်းမှာထွက်တတ်တယ်ဟာဒီလေဘဲမှာအသဒိုးအသဘိုးလေးတွေထွက်တတ်တယ်နော်အသီးသီးလေးတွေစမ်းကြည့်လိုက်ရုပ်ထရတယ်လို့တွေ့ရတယ်အင်မတန်မှနာမည်ကျော်ခဲ့တဲ့ဆိုင်းဆရာမကြီးဒေါက်ခင်မင်းယုအဲ့ဒီလိုအသဘိုးအသဒိုးတွေများနေတယ်ဟာတာပဲပြောကြလားပါလားတော့ဒီရည်ကြီးရတရားနဲ့ရှင်လုံးတော်ရှိဆိုတော့နော်နဝင်းကြီးတရင်ကြီးတွေလားတော့မသိနော်အဲ့ဒါတွေကဆရာကြီးစီကဓာတ်စာကိုမိဝဲပြီးသမုတ်ထံညာကုလိုက်တော့ခါသူတနေ့မှာမျက်နှာသိရင်းနဲ့လေဘင်းကိုစမ်းကြည့်လိုက်တဲ့အခါမှာသဲတွေလို့သူတွေ့ရတယ်သူလည်းသဲမကင်ထားပဲနဲ့ဘယ်ကသဲတွေရောက်နေပါလဲဆိုရည်လည်းဆေးချလာရောအဲ့ဒီအတူအတူတွေဟာမရှိတော့တာကိုသူတွားကြည့်ရအဲ့ဒါကိုသူဆောင်းပါသူ့ရဲ့ဝိတ္ထုထဲမှာတနေ့တစ်နိုင်ဆိုရယ်ဆောင်းပါလေးနဲ့ရေးပြီးတော့ဒီစေပညာကိုသူအဲဤသူကိုခောက်ပြချခဲ့တာတွေ့ရတယ်။ဒါကြောင့်ကို့မှာရှိနေတဲ့အဖိုးကြီးတင်းတိတ်မဲ့ကြဘာတစ်ခုမှမကြပါနဲ့ခယူသေးဘာတစ်ခုမှမကြပါနဲ့ဒီသမုတ်ထံညလာကျက်ပါအကုန်လုံးတတ်တာပြောက်ကင်းသွားပါပေးချပါနော်အဲ့တော့မယုံမရှိနဲ့ကိုတွေ့သေးကြည့်ပဲလို့ပြောပါနောက်ထပ်ကြင်ကြင်အောင်ထပ်ပြီးတော့ message လေးတစ်ခုပေးရုံ
ကိုမွေးခဲ့တာကအညာဒေတာပေါ့အပူဆုံးဆိုတဲ့ညဉ့်ညံခရိုင်အဲ့ဒီညဉ့်ညံခရိုင်မှာမှမြို့နယ်ကနွားထိုးကြီးမြို့နယ်အဲ့မှာမှတိုက်နယ်ကဝက်လူးတိုက်နယ်အမီနာမှာရှိနေတာဓောင်းဦးလို့တမင်မေးလို့ကြားတွင်းလို့ဆိုတဲ့ဟာတွေဒါပေမဲ့လူပြက်တွေမကြာခဏအပြက်ခံရတဲ့ညဉ့်ညံခရိုင်နွားထိုးကြီးမြို့နယ်နော်ဝက်လူးတိုက်နယ်ဟောင်းကြီးရွာချင်းတွင်ကြီးရွာနော်နဘူးတော်ကြီးရွာနဲ့ဆိုရွာတွေအများကြီးပဲအဲ့ဒီရွာတွေမှာကြီးပြင်းခဲ့ရတော့တချို့ကဒီစကနိုင်လှုပ်တဲ့ခါမှာကိုယ်ပြစ်ပြစ်နဲ့နဲ့ပြောခါဘာပြောခါဆိုရေငန်တော့မျက်ချောက်စားတယ်ဘိုးကောင်ရေရှာရောင်းဒေတာဆိုတော့အပြီးရွက်အပြီးနံနေရာလဲရှာတယ်ပြီးရေရေတွေကလည်းမကောင်းဘူးမြင့်ညံ့ရေဆိုရင်ဒီနေ့ထိတော့လို့မကောင်းဘူးပြင်းလေနေဘူးထဲမှာအဝတ်စားမကပ်ပေါ့ငငယ်တော့တောင်းမှကြည့်ရတယ်ဆိုရင်ငငယ်တော့ဘာအဝတ်စားမှမကပ်ဘူးမေဖေကမစိုးဝယ်ပြီးရင်ခွင်းတိုင်းပြီးတော့ရွာရုပ်ကောင်ဖြောက်ပြီးတော့ဆော့ကစားနေတယ်အဲ့ဒါမဲတူပိန်ချောက်လာပဲအသားရည်ကမဲတူပြီးတော့ပိန်ချောက်အဲ့လိုနဲ့ဆရာအောင်လို့တက်ကူရောက်လာတော့လဲမဲတူပိန်ချောက်နေပဲရောက်လာတာပဲအဲ့ဒါမဲတူပိန်ချောက်ကတက်တူမှာစမ်းပွင့်မှာလာကြိုက်မဲ့လူမရှိဖြစ်ပါဘူး။မရှိဘူး။အဲ့ဒါအရွယ်လေးကလည်းရောက်လာတယ်။စိတ်ကလေးတွေကလည်းဖောက်လာတော့အခါမှာဒီတိုင်းဆက်နေရင်တော့စုံမှာမဟုတ်ဘူးပေါ့နော်။အဲ့ဒါဘာလို့အောင်လဲလို့မေးရင်ပိန်ချောက်ကိုဗလာလေးကောင်းအောင်တော့ဝိတ်မအောင်ပါပဲစိတ်ကူးတယ်နော်။အဲ့ဒါအရင်ဒီမှာလေးမတဲ့ခါကျုံဒီကျုံမာရီပါရီကစားတဲ့ခါရှိတယ်။အားကစားခါရှိတော့အဲ့ဒီအဆောင်နေကြမှာအားကစားကိုတွားပြီးတော့မှန်မှန်မပြင်းလေကိုလက်မောင်းမှကြောက်စားလေးဘလောက်ခုလာလဲလဲစမ်းစမ်းကြည့်ရတယ်လေအမောပြီးရင်ကိုကနေပြီးတော့အားရှိအောင်ဆိုပြီးတော့အစားအသောက်ကမဆင်ញံဘူးနော်နွားနို့ကျက်ဥစားတဲ့ပြင်မြုပ်ပြီးတွေရပါစားတယ်စားပြီးဟေးဆိုရင်ကိုငငယ်ကဂျွန်ဒစ်ဖြစ်တာဘူးလားဆိုတော့ဘာလို့လဲလို့မြင်ဖြားတာပဲအစားအသောက်မဆင်ញံတဲ့အတွက်ဝိမလည်းအာထူလာတဲ့ကြွတန်းလေးကဖြားလဲဖြားပြီးရောအကုန်ပြန်ကုန်သွားတာ။ညရာနဲ့ဒါမဲတူပိတ်ချောင်းနဲ့ပဲဘွေးရခဲ့တာပဲပေါ့နော်။ဘွေးရခဲ့တဲ့အခါကျတော့ဒီစေပညာကဒီဆရာကြီးစီမရောက်ခင်မန်းလေးဘက်မှာဆရာကြီးတို့ရဲ့ဒါဂိုင်းသူအကိုဝဲဆိုကြပါစို့နော်။အဲ့ဒီဆရာကြီးတယောက်ကနေပြီးဆနေ့အတင်းနဲ့ဒီလိုဝဲလာတင်တယ်ဆိုတော့ခဏရနဲ့တက်ကြည့်လိုက်အောင်လေဆိုတက်ချင်စိတ်ကဘာလို့ပေါက်သွားတော့ဆိုရင်ကြောညာတအားကောင်းတယ်အဲ့ဒါကတော့ဘာလို့ဆိုရင်ဒီစေပညာနဲ့ပဲနန်းတွဲသမတော်ကြီးအမတော်ရုပ်ကြီးဥပ္ပိုလ်ကအမတ်ကြီးတယောက်ရဲ့သားအသားမဲနေတာကိုဖြူအောင်လုပ်ပေးခဲ့ဘူးလေဆိုတော့ဒါဒီကြောညာတအားကြိုက်သွားတယ်တအားကြိုက်သွားတဲ့အခါကျတော့ကဲသေပညာရဲ့ပြောတဲ့အတိုင်းသမုဋ္ဌာန်ညာကိုသမုဋ္ဌာန်အာဝသမုဋ္ဌာန်လို့သိပြီသိပြီဆိုရင်ဒီသမုဋ္ဌာန်ညာကိုတိတိကျကျကျင့်သုံးမယ်ဒါပေမဲ့လို့အဲ့ဒီချိန်မှာကိုကအကိုအိမ်ကနေရတဲ့မကြီးရစီယုံကကိုစားကျင်တဲ့ဓာတ်ဆာသူချက်ကြွေးမှကိုကစားလို့ရအဲ့တော့ကိုအလုံးလုံးလို့ရတဲ့လစာမှန်မြောက်မကြီးရကိုအပ်လိုက်နော်အပ်ပြီးတော့ဒါလေးတွေစားကျင်မှလည်းချက်ကြွေးပါဆိုသူချက်ကြွေးအဲ့ဒီလိုသမုဋ္ဌာန်ညာနဲ့နှစ်နဲ့ချီပြီးတော့စားလိုက်တဲ့အခါမှာဒီဝါရောကိုကပို့ပြီးတော့အားပြုပြီးတော့စားတယ်အခါကိုရိုးရိုးစားရုံနဲ့မကဘူးဆေးတွေပါတောက်တောက်တဲ့အခါမှာလည်းဖြူကျင်သောဝါကျင်သောရွှေဆင်းကဲ့သို့ဝါဝင်းကျင်သောနဲ့အဲ့ဒီဆေးပြားတွေကို6ပြား6ပြားလောက်ကိုတစ်နေ့တစ်နေ့5ချိန်လောက်တောက်လိုက်နော်အခါတည်းရွှေစင်းလို့ဝါဝင်းလာလားမဝင်းလာလားမသိတွေ့တဲ့လူတွေဟာဂျွန်နက်စ်ပြန်ဖြစ်ပြန်ပြီလားကြီးမေးလေအဲ့တော့ကိုကတော့သမုဒ္ဒရာကြစားနေတာဖြစ်တဲ့အတွက်ဂျွန်နက်စ်ပြန်မဖြစ်ပါဘူးတကယ်ကိုအသားရောင်ကြောင်းသွားပါနော်အဲ့တော့မဲတူပိတ်ချောက်ကနေခုလက်ရှိအသားဖြစ်လာတယ်ပေါ့နော်ဂျန်နက်လူတွေအကုန်လုံးအံ့ဩကြပါတယ်
ဘာဖြစ်လို့လဲဆိုရင်ကိုမဲတူပိတ်ချောက်ဖြစ်ထားတာသူတို့ကိုယ်တိုင်မြင်ထားတာသူတို့မျက်စိအောက်မှာပဲအသားရောင်ပြောင်းသွားတာကိုသူတို့တွေ့ရတာအဲ့တက်ထဲမှာတင်နာဆက်နေတာဆင်းတာတခါတည်းကိုဟိုလူနာကုပေးပါအောင်ဒီလူနာကုပေးပါအောင်နဲ့အတက်လူတွေကိုအများကြီးပေါ်လာအဲ့တော့တကယ်တော့ကိုကိုကိုစောင့်ရှောက်နိုင်စမ်းရှိပြီဆိုရင်သူများကိုစောင့်ရှောက်ဖို့ကတိတ်ခက်နေမှာမှန်ပါဘူးကို့မှာဓာတ်ခွန်တစ်ပါးရှိတယ်လို့သူ့မှာလည်းပါရှိနေတယ်ဓာတ်ခွန်တစ်ပါးပဲဓာတ်ခွန်တစ်ပါးရဲ့အတူတူ30ဆက်ခတ်ကကိုက30ဆက်ခတ်ပြီးသူက20နဲ့ဆက်ခတ်မှာလားမှန်ပါဘူးသူလည်း30နဲ့ဆက်ခတ်မှာပဲသူလည်း40ခတ်လို့မရဘူးဒါဆိုဖြစ်တဲ့သမုဒ္ဒရာကလည်းကိုအာဘောသမုဒ္ဒရာဖြစ်တယ်လို့သူလည်းဘာဖြစ်ဖို့များနေတာအာဘောသမုဒ္ဒရာအာဘောသမုဒ္ဒရာဖြစ်ဖို့များအာဝတ္တမုဋ္ဌံကိုကိုကူရတာတိတ်ခက်နေလားခပ်ပါဘူးခိုင်အိမ်ကိုဘယ်နည်းတိုင်လဲဘုံရက်တိုင်ပဲရဲ့အိမ်ကိုဘယ်နည်းတိုင်ဘုံရက်ဆောင်းအိမ်ကိုဘယ်နည်းတိုင်ဆောင်းရက်တိုက်တဲ့အခါမှာဒိုစစ်ကတူမာလာတဖြည်းဖြည်းချင်းများသွားများပါဘူးဟာအခုဒီမှာမကြီးဖြော်ရည်ကိုမနဲ့တစ်ခွက်ညာတစ်ခွက်တောက်မယ်ဒီမှာကြာရင်ခွေးတော်ရဲ့ပြုတ်ရည်တို့ဂန္ဓလာပြုတ်ရည်တို့ကိုမနဲ့တစ်ခွက်ခွဲညာတစ်ခွက်ခွဲသို့မဟုတ်မနဲ့နှစ်ခွက်ညာနှစ်ခွက်ဖြစ်မှာပေါ့ဒီမှာကစုံရိုးကြလို့ရှိရင်မနဲ့၃ခွက်ညာ၃ခွက်ဖြစ်ကောင်းဖြစ်မှာပေါ့ဒိုးစိတ်ကလည်းဘာဖြစ်လာမလဲနည်းနည်းတိုးပေးတာနော်အဲ့ဒါရက်တူပေမယ်လို့ဘာမတူရဘူးလဲဒိုးစိတ်တူတာသူကြတော့ရုပ်ဆုံးတတ်ဖြစ်တဲ့အတွက်ရက်ကိုဘာဖြစ်ရမလဲနှစ်ဆညာပေးတာအဲ့ဒီသမုဋ္ဌာန်ညာလေးကျင့်ရတာဘာမှခဲနာမဟုတ်မခဲရနဲ့အပြင်ငွေကုန်ကြီးကြလေအင်မတန်ကိုတက်တာနော်အပြီးရွက်ကလေးတွေကိုမိဖို့ကြောင့်နဲ့ရှိတဲ့ပစ္စည်းလေးတွေနဲ့ပဲစားတော့ရတာဖြစ်တဲ့အတွက်အားမငွေကြီးကုန်ကြများစရာမရှိဘူးဒါကြောင့်ဆရာကြီးပြောတဲ့စကားနဲ့ပြောရင်အကုန်ကြမများပဲနဲ့အစုံရမယ်နော်ကျမ်းမာရေးနဲ့ပတ်သက်လို့အစုံရမယ်ကုသိုလ်တွေလို့ပြောတာအဲဒါခန္ဓာကိုယ်မှာလိုနေတဲ့ဓာတ်ကိုဖြည့်ပေးတာဟာလူနေတာကိုဖြည့်ပေးတာကိုပဲဒါနလို့ပြောရတယ်။အဲ့ဒါဒီခုထုံးကဘာခုထုံးလဲလို့မေးရင်ဒါနခုထုံးလို့ပြောရတာ။အဲ့ဆိုရင်သူတော်ဘာရဲ့လူနေတာကိုကိုယ်ကနေပြီးတော့ဒါလေးတွေဖြည့်ပါလို့စေတနာနဲ့ပြည့်စေခြင်းနဲ့စေတနာနဲ့လမ်းညွှန်ပေးရင်လဲကို့မှာဒါနကုသိုလ်ရလားမရဘူးလား။ဒါနေတာပါပဲနော်။ဒါကြောင့်ကိုလဲဝမ်းတာသူလဲရှင်ပြောနော်။ဒါကြောင့်မေတ္တာထားရလဲရောက်ပါအဲ့ဆိုရင်သမုဋ္ဌာန်ညာကျင့်ကြံစိတ်ကလေးတွေတော့ပေါ်ပြီလားပေါ်ပါတယ်နော်အဲ့ဆိုရင်ကိုယ်သမုဋ္ဌာန်ကိုကိုဝေချာစစ်တဲ့အခါမှာကို့မှာတွေ့ရမယ့်လက္ခဏာလေးတွေလည်းရှိပါတယ်ဒါလေးတွေကလည်းအခုမောင်ဆန်းထွန်းတို့အမေတောင်းတို့နော်ကိုတို့တို့ကိုစစ်ပြထားတော့ကိုမြင်မိသားနေပဲများပါတယ်ခေါင်းမှာကိုယ်စပင်လေးကိုစကြည့်တယ်နော်ခြေစုံခေါင်းစုံလေးစစ်ကြည့်ပေါ့ကျေပဲအချားတွေကွဲနေတယ်ဆိုရင်အဲ့ဒါဘာလွန်နေလဲ။အကတာ။ဘာသာလွန်။ဟောက်တေထနေတယ်ဆိုရင်ဘာတွေလွန်နေ။အကတာ။ဖပတ်တေနော်။အထအထတေဖြစ်နေတယ်။အပိုင်းချားတွေကတ်တက်တေဖြစ်နေတယ်ဆိုရင်နော်အကတာတွေပဲနော်။တမဟာဖြစ်တော့အမျိုးပေါင်းကြီးတွေမှာဆိုရင်နှစ်ခွာကွဲလေးရှိတယ်။နော်ကိုယ်စပင်လေးကိုဖြတ်ကြည့်အချားမှာနှစ်ခွာကွဲနေ။ကျေးရတော့တို့က၅ခွာထိကွဲတဲ့နမူနာလေးကိုယူပြီးပနက်စလင်ပလင်းလေးထဲမှာတချာသိမ့်တာလားအခုတော့ရှာလို့မတွေ့တော့ဘူးကနော်အစင်ကိုယ်စီမှာအာကာသတဲ့လွန်လားမလွန်လားနော်ခြေစုံကောင်းဆုံးကြည့်ပါကြည့်ရင်လွန်နေတဲ့လက္ခဏာတွေမျိုးစုံပြပါစောစောကအသူတို့နော်အသူပိုတို့နော်ခန္ဓာကိုယ်မှာရှိရင်းစွဲရှိတဲ့ရှိလိုက်တာနဲ့ပူရိတ်ခြိုက်သွားတာပူရိတ်ထုထလာတာနော်အဲ့ဒါတွေအကုန်လုံးကပါနေလေအကတာလက္ခဏာအဲ့လိုပဲဒွါရပေါက်တွေပူရကျဲနေတာနော်တငယ်ကြီးတွေပူကျဲနေတာနှာခေါင်းပေါက်တွေကျဲနေတာနော်အဲ့လိုပဲချွေးပေါက်တွေငွေညင်းပေါက်ကြီးတွေကိုကြည့်ကြည့်ပါနော်တချို့လူတွေကငွေညင်းပေါက်ကြီးတွေကိုအကျဲကြီးကိုမြင်ရတချို့ပုံကိုယ်တွေကျတော့ငွေညင်းပေါက်ကိုမမြင်ရသလောက်အောင်ရှိနေတာရှိလိမ့်မယ်ဒါဆိုရင်ခန္ဓာကိုယ်တစ်ခုလုံးမှာအာကာသစစ်စရာနေရာတွေနည်းနည်းလားခြေစုံကောင်းဆုံးရှိတာပဲခြေစုံကောင်းဆုံးရှိတာတချို့ဆိုရင်ခြေပွားလက်ပွားတွေကွဲအပ်နေကြတာတခါတည်းအထက်အတဏီလန်အောင်မြင်နေရအောင်ကွဲကြရတချို့ကတော့ဖနောင်လေးတွေကွဲကြရတယ်မျိုးပေါင်းသမီးများဒါကြောင့်ဖနောင်ကွဲပျောက်ဆေးဆိုပြီးကြော်ညာရောင်းနေတွေ့လားမတွေ့ဘူးလားတွေ့ပါတယ်နော်
Ari kwe ae ni da le ba ya tat ti ni le. Ba ka ta ya tat ti. Kwe chin me kwe da la ti tha le a chaw le cha kwe da. Ti tha le cha. Ba ti phwet na le cha ni cha kwe ni da ba. Da se khanda ko ma akang ta tat sit sia ni ya me ne la a ya yi. Ba ka ta ya tat ti ba le pyo a. Na. Ne lo be khanda ko ma အဘောနဲ့ပတ်သက်လာရင်စစ်စရာကြီးအများကြီးရှိပါတယ်။ဘာလို့စစ်ရမလဲဆိုရင်ချွေးစစ်လို့ရတယ်၊စီးစစ်လို့ရတယ်။စီးကပူနေတယ်ဆိုရင်ဒါဘယ်တက်လုံခဲ့နေတာလဲအဘောသမုဋ္ဌာန်မှာ။ဒီဆိုဆိုစီးကဖြူနေတယ်လို့ပြောမယ်ဆိုရင်ဟုတ်။ဒီဆိုဒီဆိုဒါပဲ။နော်။ဒီခါလေးမှာဒီဆိုကတအားများဖြစ်လိုက်လို့ရှိရင်အဘောကရုပ်ပြက်ပြက်တဲ့အခါမှာလည်းအနီရောင်တက်တက်အချို့စီးနေတတ်တချို့စီးဝါတယ်ဝါရာကဝါရောပြက်လို့ဘာဆိုသမုဋ္ဌာန်ရဝါရောကလွန်လို့မရလွန်လို့မရရင်ဝါရောရုပ်လို့ဝါတာပဲဖြစ်ရအဘောကသမုဋ္ဌာန်ရဆိုလွန်လို့မရဒါကြောင့်စီးနေတယ်ဆိုရင်ဘာကြောင့်နေရတာလဲအဘောရုပ်သွားလို့ပဲနေရဖြူရင်ကတော့ဘာလွန်လို့ဖြူတာပြကြတယ်ဘယ်လိုလဲဒါကြောင့်တော့စီးနေတာကအဘောတွေများများလို့လားလို့တော့တွေ့နေတော့သမုဋ္ဌာန်ကဘာသမုဋ္ဌာန်ပဲဖြစ်ဘာဘာဘာတဲ့စီနီနီစီဝါဝါစီဖြူဖြူနော်ဝါရဲ့ဝါရောကတော်တော်ယုတ်နေပြီနီနေရဲ့အာဝါတော်တော်ယုတ်နေပြီဖြူနေရဲ့ဒီဆောကတော်တော်ယုတ်နေပြီနော်မျက်စိမလည်နဲ့နော်မမားနဲ့အဲ့လိုပဲချွေးတွေတအားထွက်တယ်အာဘောတွေလွန်နေပြီမလုံနဲ့နော်သမုဒ္ဒာအာဘောသမုဒ္ဒာဆိုရင်အာဘောကလွန်မာလာယုတ်နေမှာယုတ်နေမှာအဲ့ဒီယုတ်တဲ့ကြားတွေကတအားထွက်ရဲ့ကြောက်ရတယ်အဖြစ်လို့ချွေးထွက်များတယ်လေလူမင်းရင်ွေးခရရသေးတဲ့ကိုရင်နဲ့နဲ့ပဲထည့်ပြီးတော့အောက်ကမီးနဲ့တိုက်ကြည့်လိုက်ရင်ချက်ချင်းငွေ့ပြန်မှာမပြောင်းဘူးပြန်ပါတယ်ရင်ချိုးပြီးထွက်လာတယ်တနခါလေးသွေးတာနဲ့ချွေးရဒီဒီကြနေအဲ့ဒါခန္ဓာကိုယ်ရဲ့ရေအများကြီးရှိလို့လားရေတက်နေနေလားနေနေတယ်ကဲလို့လားခရမိုးထဲမှာရေပြည့်ထည့်ထားပြီးတော့အောက်ကနေမီးနဲ့တဲကြည့်တော်တော်နဲ့ငွေ့ပြန်မှာမလားပြန်ပါဘူးတချို့တော်တော်လှုပ်ရှားပြီးမှချွေးကိုမစို့သေးဘူးမထွက်သေးဘူးအဲ့ဒါအဲ့ဒီပုံကရေတက်တော်တော့ပြည့်နေတဲ့ပုံကိုလို့ပြောอ่ะကိုကတော့မဟုတ်ဘူးနည်းနည်းလေးမလှုပ်လိုက်တာနဲ့လှုပ်လိုက်တာနဲ့ချွေးရဒီကြီးကြပြီဆိုရင်တော့အဲ့ဒါရေတက်ခန်းချောက်နေပြီပဲနားလဲอ่ะချွေးထွက်များလို့ကိုထက်အာဝေါ်နေလွန်နေပြီလို့သွားမကောင်းနဲ့ဟုတ်ရုပ်နေတာပဲသမုဒ္ဒါအာဝေါ်ဖြစ်လို့ကတော့အာဝေါ်ကရုပ်ကိုရုပ်နေရမှာပဲသမုဒ္ဒါကလည်းအာဝေါ်လွန်နေသမုဒ္ဒါမရှိသမုဒ္ဒါကဖြစ်ခွင့်ရှိသေးရဲ့လားမရှိတော့ပါဘူးဖြစ်ခွင့်မရှိတော့ဘူးเนาะဒါဆိုရင်စီးစစ်မယ်ချွေးစစ်မယ်နော်မြေကောင်းသမီးများဆိုရာတီသွေးစစ်ရအဖြူတွေစင်းနေပြီဆိုရင်ဘာလွန်နေတာအေးသောတော်နေရပြရုံလေးပဲပြတယ်ဆိုဘာခန်းနေတာရောအာဘောခန်းနေတာပေါ့နော်ရက်ကနဲနေတယ်ပေါ့တိတောင်မတိလိုက်ဘူးဒါမျိုးတွေပြောနေဆိုရင်ခန်းနေတာပဲပေါ့နော်သလိပ်တွေစစ်လို့ရတယ်နော်အဲချွေးတွေခဏခဏထွေးရတယ်ဆိုပြီးအာဘောလွန်နေမလုံနဲ့နော်အဘောသမုဋ္ဌာန်မှာအဲ့ဒီချွဲတွေထွက်သွားတာသွေးတွေညားနေရတာခဏခဏထွေးနေရတာထွေးလိုက်ရင်လည်းဖြူရောင်သွေးတွေတလိပ်တွေဖြူနေတာနော်ဒါတွေအားလုံးကဘာတွေလဲအဘောရုပ်တွေလုံလာနေကြည့်ပဲခဏခဏဇဝေဇဝါဖြစ်မယ်ဟုတ်အထွက်များတာနဲ့ပဲကိုယ်စီမှာပေါများနေတယ်လို့ထင်မပေးရဘူးနော်အဲ့ဒါတွေအကုန်လုံးကအစ်ရှုံးနေတဲ့လက္ခဏာလည်းနားလည်ပဲနော်အဘောကအဘောဓာတ်ဒီဝါယောဓာတ်ဒီအဟာရဓာတ်ဒီနဲ့ပတ်သက်လို့ကိုယ်ခန္ဓာကအထွက်များနေပို၍ကြောက်ရတယ်ပို၍သတိထားရတယ်နားလည်ပြရတယ်ဒါဆိုရင်အခုဒီနေရာမှာစောစောကပြောပြပါတယ်ပထဝီငုံနေတဲ့အတွက်အားမရှိကြဘူးလို့လူတွေနော်အဟုပလစသည်မပြည့်ကျန်းခန့်မှာကျတင်မောချက်တွေဖြစ်စေတယ်မှုညီတတ်ပြုပြီးဆိုတော့ပထဝီလောက်ရတဲ့လုပ်ထဲမှာခွန်အားပလာကိုဖြစ်စီတာပထဝီဓာတ်ကဖြစ်စီခုဒီကပထဝီကငုံနေတဲ့အတွက်ယူကောင်ကြီးရတာကြီးထွားနေတာနော်ကြာကိုစီစားလို့မကုန်ဘူးဒါပေမဲ့ဟာအားမှသူစိတ်ထုတ်ခိုင်းလို့မရအလေးပင်မဆိုလည်းမမနိုင်ဘူးပင်ပင်မမလို့လည်းမလုံနိုင်တဲ့ပုံပေါ်တယ်မဖြစ်လို့လဲလို့မင်းပထဝီငုံဒါကြောင့်အားစီတွေစားတယ်အားစီတွေမျိုးစုံစားတယ်ဒါပေမဲ့အားထွက်မလာဘူးရှိမလာဘူးဆိုရင်ပထဝီဆက်ငုံနေတာအဲ့လိုလားဆက်ငုပ်ပြီးတော့အားသေးတွေထပ်မလို့ရင်လူအားရှိမှလားယောဂအားရှိတာမဟုတ်လားယောဂအားရှိတာဒါကြောင့်မလို့အားရှိခြင်း
အားစေးတီးကြမိဝဲရမှာပထွေးချိုစိတ်နေမိဝဲရမှာမဟုတ်ပဲနဲ့ဒီအောက်ကဓာတ်၄ပါးကတော့ရက်ကိုရက်တာပကြီးပြောရတောင်ရနဲ့ပဲအားရှိလာလိမ့်နော်ဂန်းကလာပြောရတောင်ရနဲ့ပဲအားရှိလာလိမ့်မယ်ကစွန်ရုပ်ပြောရတောင်ရနဲ့ပဲအားရှိလာလိမ့်ဓာတ်ဆိုတာကညီညွတ်သွားပြီဆိုရင်သူ့အလုပ်သူ့လုပ်လာမလုပ်ဘူးလားဓာတ်ကပုဂ္ဂိုလ်အကြိုက်လိုက်ပါတဲ့လားလိုက်ပါเนาะဒါကြောင့်မို့လို့ပုဂ္ဂိုလ်အကြိုက်ဓာတ်မလိုက်ညာလိုက်ထင်ပါစေဓာတ်ပြောတိုင်းလုံးတော့မစို့အဟုတ်မှန်ပြီဓာတ်နောက်လိုက်ကြည့်ပညာရှိလုံတိုင်းမှန်ပြီဒါဆိုကိုယ်သမုဋ္ဌာန်လေးကိုကိုယ်သိပြီးတော့သမုဋ္ဌာန်ချာလေးပဲကျင့်သုံးကြည့်เนาะအမတန်အမကိုထူးခြားတဲ့အကျိုးတွေရပါမယ်ဒါကြောင့်မို့လို့အခုဒီနေ့နောက်ဆုံးနေ့ဆိုတော့ကိုယ်ချင်းလည်းပြည့်နေပြီဆိုတော့နောက်ဆုံးနေနဲ့မှာခဲ့ပါမယ်เนาะဖြစ်နိုင်ရင်အခုဒီနေ့ရိုက်ခိုင်းတဲ့ group photo ကိုအသေးစားကိုတိုက်ထွာထားပါမယ်။လေးလာလာကျင့်သုံးတဲ့ပုံစံတွေကိုနောက်တစ်ဓာတ်ပုံပြန်ရိုက်ပြီးတော့ဆေးမစားမီပုံနဲ့ဆေးစားမီပုံကိုတိုက်ရှင်ကြည့်ပါမယ်။ကျင့်သုံးနိုင်ကြပါစေ။ဟုတ်ပါပါ။ကျင့်သုံးပါမယ်။ဒါမှပါပဲရမှာဒီရဟန်းညာသူကဆက်ဆိုင်ရမေတ္တာပါမှာအစီအစဉ်ပဲသူကြီးမဆူကြီးဒီနေ့ဆက်ကျင်းနေတယ်ရတာနဲ့အမိဒီနေ့အခုမော်လဲနမဆရာလည်းပဲအပေါ်ဒါအောက်တက်ကိုရင်းရချင်းရအရှိနေတော့ဒီနောက်ဆုံးခီးတော့ရင်ကိုကပါစင်ဂျာဆက်ဆူပြားနဲ့တော့အိမ်မှာအစဉ်ကြီးနေမှုမကောင်းတာကောင်းတာဟုတ်ပါရဲ့ပါပါမှာမေတ္တာပါမှာအချို့ဘောတကာလောင်းနေလှဘောအရင်စစ်နေပေါ့နော်တော့အရင်မှာသိစံမျိုးစိတ်ပေါင်းတက်ရှိတက်တော်မျိုးစိတ်ပေါင်းပြောင်းများစွာနဲ့လူမျိုးစိတ်တစ်ခုပဲအတိုင်းအတာမရှိတိုးတက်တိုးတက်ချင်တိုင်းတိုးတက်နော်လောကကြီးလှပခြင်းနဲ့လှပတယ်တခါလေကျန်ကျန်တွေးတွေးကြာပေါ့နော်ပြေးကြာတော့ဟိုနတ်သက်နဲ့လူသက်ကိုတက်တယ်တဲ့နတ်သက်900ဆိုလူသက်တရက်တဲ့နော်လူတဲ့900ဆိုတော့လက်သက်ပါပဲ။ဟုတ်ရဲ့။အခုမြတ်စွာဘုရားပွင့်ပြီးတာကနှစ်ပေါင်းဘယ်လောက်ရှိလဲ။2500။ဘယ်လို2600ပေါ့နော်။2600။အဲ့တော့2500ပဲထားပါ။2600ပါ။အဲ့တော့ဘယ်နှစ်ရက်ရှိနေမှာလက်သက်ဘယ်နှစ်ရက်ရှိ ?5 ရက်။5ရက်။3ရက်။5ရက်ပါ။5ရက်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 ။5
ตาจีเนี่ยนะแต่ดูดิ้ยซ่าดาวดตาหนีดาซ่ายีวยีหนีจ๊ะมายีดิบ่ตุ๊ดแต่ฉินเนี่ยตุ๊ดดูดิ้ยซุกุนะไตดิซุลั่ล่าดิอวิซ่าดิลั่ล่าดินะดิเปิ่มจีเนี่ยผิ่ๆจ่อเต็งนี่วจีซันเอตุ๊ดอ่อฉ่อเลยเนาะไอ้อวิซ่าลั่ซิดาวะกาดิจะก้องๆนี่ตะมาลุตาเลยดูมีเปียวจินน่ะ ดูว่าเดี่ยวดูเดี่ยวมิตรธรรมะธรรมะมิตรธรรมะธรรมะเออมิตรธรรมะเนี่ยสภาวะจิตอ่ะอ๋อก็ก็ก็ที่จะอยู่ในเรื่องซึ้งๆอ่ะอ่ะเราไงล่ะเส้นนั้นรู้มั้ยรู้ก็ไม่รู้จักอ่ะอ๋อก็ก็ก็ซะๆๆเลยก็ไม่รู้ชามิตรตุจู เจสุเตียโกเจสุเตียโหลเป็นไรอหละบ่ก็ผิดตาเนี่ยดูแลอิญเสร็จแล้วอโชว์บ่มาแล้วนะครับไม่อยู่ไม่ใช่กูดูเล็บเดียวอย่างนั้นเสียยะตะนี่มะเน่ตะมะเน่แม้เอียถ่ายตาวันตะคู่อยู่อ่ะเอเชียอ่ะมะเน่ก็ตะเจสิถ่าละเลยขยีเป็นสะต้องเนี่ยใส่อ่ะแล้วขยีก็ตะจุยดาวจุยตะเจสิถ่าละเลยเลเนี่ยเป้ลุเตขอละตาวันอยู่อ่ะเป้ลุก็กู้ใจขอ ดีไซน์ดีเทลเว้ยเลยซ้าจิเลยสอดานั่นนี่ญาเลยนอกนี่จะยูมล่ะนอกนี่มาไม่ยูนอกตะเตยยูขอเลยนะจุ๊ดเดอ่ห่าวบ่ป่าวไม่ใจดีนอกสุดตะเตยจะรอสิทธิ์ได้จ๋าบ่เลยบลูสิทธิ์ได้จ๋าสิเปียวๆเตยอ่ะ
nyong le phao tha de mwe le mwe ni de so da ne ma pyo khu la so chima lu a paw bin khu ma tha lu sa la mo khu de a me phi le de da lu tha so di ni pyo mae ha lo lo ho naw tamae law de ya sei mi a the cha tha bi pyo tha so okay ba paw lai da be pyo bi na naw myin chan a ba aw so ya ba aw a ta mi da su lo si kwe ka ja ta myin chan a ni bi lo tu ko le ne si se pai na si le jai da nasi tan na le pon ne bi de ni paw sa lo bi ba de ma pya law ai ma lu le po ba de si ya le kaung ni na naw tin mo da yi ju wa ai ma chulu cha cha ba bae tu lo ai khit law ga tu ne san ko tin mo da ma ya dollar ne wa ba san ga ba ma sa lo le le ku de ne thong ga de sai le sai ke de sia lo khit au ma bi ma ba ma pya san u lo byo de ni ya khyan tong wa chaw tan ba no ငကြွေးလိုတောင်ပြန်စားအကောင်းစားစားဖို့လေသူ့ထက်ကောင်းချက်လိုက်စမ်းကြော်လို့မှုန်းနေစမ်းလည်းကောင်းကောင်းစီရလည်းကောင်းကောင်းပြပြုတ်ကလည်းအညောင်းပေါ်ဝင်ယူပြီးတော့နေစားရှာရအောင်မထီဘောဟာဟာဖြစ်အဲ့တော့ဒီမရေးလို့ဆိုပြီးဒီမလည်းအေးနေတူပါလေစားလေးနဲ့ချင်းနည်းနည်းပြေးစားမှာပဲဆိုတော့ပြန်ကြမ်းရလာချာအဲစားလေးကိုလက်သုံးချောင်းနဲ့ထည့်ပြီးတော့ခုနအကောင်းစားပဲနဲ့မျိုးရဲပါလေ။ဘုံမျိုးရဲပါ။ဘာကောင်းလဲ။ဆန်ပါ။ဆန်လည်းကောင်းတယ်။ဆီလည်းကောင်းတယ်။လေလည်းကောင်းတယ်။ခုဘာလေးဖြူလိုက်တာလဲ။စားလေး။နေပြီးစားလိုက်တယ်။ဘလို့ဖြစ်သွားလဲ။စိတ်ပါ။ရတာထူကြတယ်။ထူကြပါလေ။ထူပါလေ။ဟာတိလည်းရှာတိလား။ရှာတိ။ဟုတ်။ဓာတိ။ဟာ။ဘာဓာတိလဲ။ဘာဘောဓာတိ။ဓာတိလား။အတွေ့အကြုံပေါက်တယ်။ဟောဒါလို့စားမရှိတဲ့အိမ်လောကမှာရှိတာ။ရှိပါဘူး။စားမစားဘူးတဲ့လောကမှာရှိတာ။ရှိပါဘူး။စားလေးတပွင့်များတပွင့်ရဲ့ကြီးစုကိုညွှန်ပြကြည့်ရင်အဲ့တော့နေသူကကိုစားတယ်။ကိုစားတပွင့်ချက်ဘူးလား။ချက်ဘူးပါဘူး။စားချက်ရတဲ့ဒုက္ခများတည်ရင်လေ။တားချင်တာဆရာကောင်းတယ်။ဒီလမ်းစားဆိုရင်လက်ပွတ်တာတို့ပင်လေကစားကလည်းစားချက်တဲ့သူကြီးဆယ်ကျွရောက်လာတယ်။စားချက်ရတာစားရတယ်ရတာတကူလုံးဝဲလို့စုပ်ပြတ်လာတယ်။စားလောက်ထားတယ်ပေါ့ဘူးလောက်ထားတယ်။သူကချက်တယ်။ချက်ပြီးယူလာသေးရတာ။သေးရတာ။ကဲစားလေးတပွင့်ကိုကြည့်ရင်ကိုနေတိုင်းစားတဲ့စားလေးအိမ်တိုင်းလည်းရှိတယ်။လူတိုင်းလည်းစားတယ်နေတိုင်းလည်းစားတယ်မျက်စိများရှမ်းနေအဲ့စားလေးတကူရဲ့ဂျေဆုကိုသိတာ။သိလား။မိပါဘူး။မြစ်တာရတိပါပြီဒါ။ဒီပါပါလေ။ကျေးဇူးကိုဘလို့ရေးရလဲ။ကလုံးပေါက်မှာကလုံးမထွက်။ကာကြီးရပင်ကြီးတယ်ဇာခွဲနဲ့ဇူးနေတယ်။အဲ့ဒီစလုံးဗမာပြည်မှာဗမာစတယ်ဆိုရင်ရာဇာကုမာရမင်းကသူ့ရဲ့ခမဲတော်ကျေးဇူးတင်တဲ့အကြောင်းဘာသာလေးပါလာနဲ့ရေးထားတဲ့ပုဂံမှာပထမဦးဆုံးဗမာမြေမှာပထမဦးဆုံးတွေ့ရတဲ့စာသားပဲကျေးဇူးဆိုတဲ့ကျေးဇူးလို့ပြောလိုက်တဲ့အမေကျေးဇူးအဖေကျေးဇူးဆရာသမားကျေးဇူးเนาะအခုဘုရုကျေးဇူးလေးပြောတာစားလေးတပွင့်ရဲ့ကျေးဇူးဒါလေးကိုမြင်အောင်ကြည့်ရတဲ့ဆိုရင်မေတ္တာတရားကခန်းချောက်သွားမှာလားခုနအလှဘောအရင်စစ်လာမှာလားအလှဘောအရင်စစ်လာအခုလှလှလေးတွေဝေ့ရလားအိမ်ကြီးတွေဝေ့ရလားဝေ့ရပါရဲ့အဲ့ဒီအိမ်ကြီးတွေတစ်ထဲမှာရှိတဲ့အတိုင်ချီတွေအပေါက်ချီတွေအများကြီးပဲအဲ့ဒီကအတိုင်ချီတွေတစ်ချောင်းလောက်ဘုလို့ဘူးလားမဟုတ်ပါဘူးတဝွတ်တဝွင့်နေရတာပြန်ရပါလေ။ဆေးဆိုအဲ့ဒီစားလေးတပွင့်ရဲ့အကြောင်းငယ်ချက်ကြီးလိုက်တာပေါ့နော်။ဘာလဲချက်ကြီးတာလဲ။ကျေးဇူးနဲ့ချက်ကြီးတာ။ဒီကြီးတစ်လုံးနဲ့ဆိုရင်ဘာတွေပြရလဲ။ကြီးငက်တာလားပဲဖြစ်တာ။ဇူးဆိုဘာလို့တွေပြရလဲ။ဘာမှမအောင်ဘူး။ပြောတော့ပြောနေတယ်ကျေးဇူးက။ဟုတ်ကဲ့။ဒါပေမဲ့ဒေါကကြီးရဲ့ဆိုတာကျေးဇူးမမြင်လို့ရှိရင်ဗမာကတစ်တစ်ခေါ်ပါပြည်ယေຊုကန်းနေပြောရနော်ဒါပြင်အဲ့ဒီယေຊုကိုနောက်တနည်းနဲ့ဇူးကြည့်မယ်ကာကြီးရပင်ကြီးရရရနဲ့ကြီးမယ်တန်တန်ကြီးနောက်ကစူးဝင်သွားတယ်ဆိုတော့စလုံးလားစတယ်လားစတယ်ကဲစတော့ဘယ်နည်းတွေနဲ့တတ်ပေါ်ရစတယ်လားစတယ်စူးသွားတာနစ်သွားတာပေါ့နော်တန်တန်ကြီးတွေခုမှစူးတာခုစားလေးတပွင့်တန်တန်ကြီးစူးသွားတာတွေ့လိုက်လားအဲ့ဒါလေးမြင်အောင်ကြည့်လောကကြီးမှာကြည့်ရင်ဒါလို့တူပြီးတတ်မဲ့ယေရှုရှင်ခဏလေးစီရတဲ့ယေရှုတတ်မဲ့ယေရှုရှင်နေနေရှိတာရှိပါလေ
ခုအမှုရတဲ့ဂျေဇုရှင်တွေရှိလားရှိပါတယ်ဆယ်ရွှေဆိုရင်ကျောင်းဆရာလုပ်တယ်၁၉နှစ်နဲ့သားလုပ်တယ်ကျောင်းဆရာလုပ်ဖြားမြချင်းတွေ့ကြည့်ရယ်တွေ့ကြည့်ရယ်ဒီနှစ်ကိုတိုက်ပုံ၃နှစ်ပဲတွေ့ကြည့်လိုက်အခုအသက်60ဆိုတော့တိုက်ပုံရာနဲ့ချီဝဲခဲ့တာနော်အဲ့ဒီရာနဲ့ချီဝဲတိုက်ပုံနဲ့တစ်ထည်စာတော့များကုလို့ဖူးလားမဟုတ်ပါဘူးစစ်စစ်နဲ့ပြောကြည့်ချင်ပါတယ်အခုချင်းအဲ့ဒီကျေသီးလေးတဒံချုပ်ပါဆိုတော့တစ်ခါချုပ်ခဲ့ဘူးဝိတ္တဝိနည်းရဝိညာဉ်ရယ်နော်ဝိညာဉ်ဂျေဇုဂျေဇုဒီဂျေဇုလေးကိုတန်ကြီးတွေကိုယ်ကစုဝင်နေပါတယ်ဆိုရင်ဂျေဇုလေးကိုလောကကိုမိုးလင်းလို့ကြည့်လိုက်တဲ့လောကကြီးမှာကြည့်လိုက်လို့ရှိရင်ဂျေဇုမတင်စရာအရာနဲ့ဂျေဇုတင်စရာအရာဟိုနော်မေတ္တာထားစရာအရာရှိတယ်လို့ဂျေဇုတင်စရာအရာလေးကိုလောကကြီးရယ်လောကကြီးမှာဂျေဇုမတင်စရာအရာနဲ့ဂျေဇုတင်စရာအရာဘယ်ဟာပုံများလဲဂျေဇုတင်စရာအရာတင်စရာလေးရွေးဂျေဇုပါနော်အခုဒီမှာနေဒီဘောပြေလေးတာမရှိလက်လက်တာဖြစ်ရကဲနော်ဒီလိုသာပိုက်ဖို့ရေးတဲ့မာကာပင်လေးမရှိဘူးဆိုရင်မြေပြူနဲ့လာဆိုချောင်းတဆိုးဆိုးနဲ့တင်နေရမှာဟောနဲ့ဆိုတော့နော်အဲယာကွင်းတာမရှိဘူးဆိုရင်အိုက်ဆက်ပြီးတင်နေရမှာဒါပေမဲ့ဒီတစ်ခုလုံးမှကြည့်လိုက်တာကျေးဇူးမတင်စရာရေလို့ရှာလို့ရပါလားရပါဘူးဒါလေးတင်ပါနော်ဒီစီပညာတရားတဲ့ကျေးဇူးတွေလည်းပြောခဲ့တယ်နော်ကျေးဇူးရှိတယ်လို့ပါလို့ခေါ်လေဆက်ဆက်ပေါ့နော်ခုနစေကြီးကြောင့်ညပြောပါတယ်ပြောတော့ကြောင်ညာပါလားပြောတော့ကြောင်ညာပါလားဟုတ်ပါဘူးစေရေးစေဖြစ်တယ်ပြောတယ်စေဖြစ်ရဒုတိယကဘာစီကြီးမှာသား9ယောက်မွေးထားတဲ့အဖေဆိုတော့ဒုတိယကဘာစီကြီးပြီးတော့ကြောင်းမမူလာတဲ့ကြောင်းတော့ရှိသားတွေကိုသိစေရအောင်စေခြင်းတယ်အဖေစကားလေးပြောကြည့်ခြင်းဖြစ်ဖြစ်တာပေါ့နော်ငါသားလေးတွေမှာတယောက်တော့70အောင်မယ်လားအောင်မယ်လားဆိုရင်အဖေတမောင်းကြီးဖောက်ပြီးတော့မင်းဘောပင်နဲ့ထည့်ပြီးဖြည့်ခိုင်းနေတယ်ကွာအဲ့လိုပြောတယ်အဖေကအဲ့လိုပြောတယ်ပြီးတော့ပြောတယ်တက္ကသိုလ်ရောက်ပြီးလို့ရှိရင်ဒုတိယနှစ်70အောင်ပြီးရင်ရည်စားထားခွင့်ပေးသည်ဒုတိယနှစ်ရောက်ရင်အဖေရှိခေါ်လာပြီးပြရမယ်ဘွဲရရင်အိမ်တော်ပြုစီဘလောက်ကောင်းတယ်နော်ကောင်းတယ်ကောင်းလားပေါ့ဆယ်ရတော့တက်လာတဲ့အချိန်တော့ရွှေဘာတို့ဇေယတို့ကိုအားကြပြီးတော့တော့မှာဘယ်သူမှဝေမမှာဆယ်ရဝေမတာခုနကဖျက်ပြတဲ့ဘယ်လိုပြောလဲဆိုတော့ငါသားလေးအောင်ဝင်တာဆိုရင်လက်မောင်းသေးကိုဖောက်တိုက်မယ်ဆယ်ရတဲ့အဖေပြောတယ်အဖေလို့နမတကောင်ဝင်ပေးလို့ကျွန်တော်ဘာလို့မှလဲဆိုရင်နွားမကြီးကဗန်ဂါလီနမကြီးညရင်မပြစ်တဲ့ရှစ်တဲ့နဲ့ညင်တော့တပိတ်တာကြော်ကြော်ရမကျေနပ်သေးရင်ညနေခင်းမှာအဲ့ဒီနွားလေးကိုခွဲပြီးတော့ခါတလန်းမှာတွားချီထားလိုက်လို့ရှိရင်ဟိုကနွားလေးကအော်တယ်နွားလေးကအော်ရင်အမေနွားမကြီးကနှုတ်ကုန်လုံးနှိုးတွေချတာမြစ်တာနဲ့ချတာချအဲ့ဒါပြန်တော့ညနေကျတခါတိုင်းညစ်သေးတယ်ဝိမာတာဝိမာအဲ့တော့တနေ့တနေ့တော့တပိတ်တာလောက်တော့ရတယ်တပိတ်တာလောက်တော့ရတော့ခုနကဗတ်တက်တရားနှုတ်လာတာလေနဝင်းရောဘာရောထက်ဖြူရဖြူရဟုတ်လေအဲ့ဒါကြာလို့ရှိရင်စိတ်ကဘာလို့ကိုကဖန်မပင်းနေမျိုးပြောတင်ပါလဲမှားတာမှားပါလိမ့်ကိုမှမှန်းမှန်းသိရင်ဘွားတိဘွားတိပေါ့နဝင်းရောပါရောလေနေရောဘာလို့ရောပြောတာနဝင်းရောပြောတာနဝင်းရောပြောတာခဏစိတ်ကြည့်ကြမြန်ရန်ကုန်ရောက်လာတော့ဘယ်လိုဖြစ်လဲသူ့ပုံကဘယ်လိုဖြစ်လဲမဲချောင်းဟောမဲချောင်းချောင်းစိတ်ရဲ့အဲ့ဒီကြောင့်ပြောချင်တယ်သိလားဒုတိယနေ့ရောက်တော့မမီမရှာခိုင်ကိုကိုရှာလိုက်ရတယ်သိလားတူတူလေးပြောပြခြင်းနဲ့စေရတက်လာတဲ့အချိန်မှာရွာလူတွေပြောတယ်အထူးသဖြင့်ဒီပြည့်လူပြောရင်ခံတာလေအဖိုးဖွားပြောတယ်တာသမီးအချစ်မြည်အနှစ်ဗမ်းမောင်မွေးထားတဲ့တားခွန်ရောက်တဲ့ကွာတဲ့ရံအောင်ဆုတဲ့ကောင်ကလာတဲ့တပိတ်အောင်ထားအောင်ပဲလေဟုတ်တယ်တကယ်လည်းမဲပါတယ်မဲတယ်မဲတော့တယ်သိလားမေဟောမင်းကြီးအဲ့ဒီအဖေပြောအဖိုးပြောလိုက်တဲ့အချိန်တော့မခံစားဘူးသူကခိုက်နေတယ်လို့ဘာမဆရာဖေကဖတ်မအောင်လဲဥပမာဖေကဥရောင်းတယ်ဘာမမွေးထဲသားလဲကွာလဲခုနှစ်ယောက်ထဲမှာလဲရောင်အောင်ဆက်ကောင်တပိတ်ရောင်ထားအောင်လဲကိုတော့ကိုမသိဘူးစိပညာတက်တော့ကိုကတိလာတယ်ဘာလေးကိုကြီးထားလာတယ်ဟုတ်ရဲ့နဝင်းရောင်ထားလေလားစကင်းကြီးရောက်တဲ့ခါကျတော့ရပြီရပြီဒါတော့အဖေကိုခေါ်သွားပြတယ်ကိုယ်ညီကောင်တော့အများကြီး
personality. Quite the way on how made it do. What do you want to do? Pure silly, the good old pure silly. A Julian Nayo, a few called out Yaraka, Fiat, Fi Chaji. Mean the water, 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 เจ้าหน้าที่มาสู้บ่ได้อัจฉริยะที่ได้เปลี่ยนญาณนี้บาเนี่ยสู้บ่ได้เปิ้นเนี่ยอย่าว่าเนี่ยเนี่ยอย่ากว่าซะเนี่ยอย่ากว่าซะเสียไอ้ตองๆๆวิ่งมาละเด้กินดูๆเนี่ยปုံเซ็งนี่ดิ๊ดสู้เลยเนาะไม่รู้จะว่าตัวเนี่ยขนาดนั้นเนาะเนี่ยอย่ากว่าเด้กูก็ไปชิงยิไปอยู่ฉิดาจ้ะน้าอย่าลีไอ้จ้ามาอัตเส้ไส้จนนาละแล้วว่าตะเบี้ยเอาท่าออกซะมันมัน ခန္ဓာနဲ့ခန္ဓာလေအခုဖေကပြောလို့တော့မအဲ့လိုဖြစ်တာเนาะဖေကလည်းပြောဆိုဖေကသူကလည်းသူ့အမိပဲပို့စန္ဒခံပဲလောက်ထားပေါ့ဒါနဲ့လည်းတမိရှင်ကြောင့်လည်းဂျင်းနဲ့ဆရာရှိပါရှိပါဂျင်းဒါပေမဲ့လို့ညာကြတယ်ဗျာအဲ့တော့ပြောချင်တာညာကြတာအဲ့ဒီညာတာပြဿနာမရှိဘူးတားလေးမွေးပြီးတော့တူလေးရသည်အချိန်မွေးနေကြအောင်ရောက်ခမနဲ့ဆရာနဲ့တူကြီးတော့တမိအိမ်မှာနေရတယ်ရောက်ခမနဲ့ဆရာနဲ့ထမင်းလ
Jadi ni, lah, jalan. Cuma masih sah. Di sini ni, tapi di sini ni, tuan dia semua dah sah dia, tahu dia ni dia Thailand, tuan dia lah dia. Berjuang siapa dia, cikgu masih kuat dia, mewenguli dia, dia lah dia, dah ye dia, supi lah dia. No, kangen ni ni dia pilih lah dia. Jauh kau ia bahagia leh seorang yang kerja tu sih muzium mah jauh yang aku sih bising eh mau yang apa perlu lima lah mau yang apa perlu lima mau yang sih perlu lima mau yang lima tu sih muzium ada mah itu dia kerja nak kau lor tuh tu dah ramai tu dah tu dah tu sih aja mah sih dah tu jenis yang aku kau mah aku ada duri demi dia yuk mah dia yuk susu le dia jangan beli cinta le dia jual lah elu jenis jenis ni apa le perlu jenis apa lah Jauh kau macam jalan, minum kata. Jauh kau macam jalan lepas, orang lagi jalan dia lah. Ajar orang lain sih. Tu elu tik tik dulu kan, jauh kau macam tahu dia dek, na. Hei, macam tahu lu sih dek. Tati melu, tapi melu korang dek. Selamat. Di sini ni ada dan jadi selalu suni lah, suni lah. Suni Yesus ya sama, oh, na. Kalau selalu di mana? Nah, dengar lagi. Ku di bawah ni mahu Yesus sih lah. Sih lah. Tengok ni mahu Yesus sih lah. Sih lah. Di mana season ni dah buku lagi Yesus sih lah. Sih lah. Masa mulu lagi di mana ibu sah lupa buku Yesus sih sih lah. Sih lah. Dahulu lupa desa dah sudah siaru siaru masa oh Yesus sih lah. Sih lah. Tu Yesus jenar jangan biar sebab lepas ni biar orang wah tenar dia jadi dahulu tu biar Yesus di mana dia biar di mana. สกาสลาบ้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 าบ
ာပဲဥပ္ပါကြောက်တာလေဘာကြောက်တာလဲမိမဘာကြောက်လဲမိမစိတ်ဆင်းရဲတော့မှတိတ်ကြောက်အဲဆရာတပ်ပါစီတော့ကဲကဲပြောနေဆုံးပါဘူးဒီမှာဆက်ရုံဆိုချိန်ဝင်လေးချိန်ကြောက်ပါတော့ဒီလိုပေါ်တက်နေတာနဲတာများတာနဲတာနဲတာညာပြောပြောပြောညာနဲတော့နဲတော့ပေါ်တာနဲတော့ပေါ်တာနဲပဲပါနေတယ်ပေါ်ပါနဲညာရဲ့နဲပေါ်ပါနဲတစ်ဖက်ဆောင်းနေဖြစ်နေသလားဖြစ်နေပါတယ်ဒါဖြင့်စောစောကတင်ခဲ့တဲ့တ
တင်ကြားချက်ကခန္ဓာကိုယ်ကြီးကိုဘယ်ထဲသွင်းပါလဲသမုဋ္ဌာန်ထဲမှာအဲ့ဒီသမုဋ္ဌာန်ထဲကိုအဲ့ဒီသမုဋ္ဌာန်ကိုခန္ဓာကိုယ်ကြီးရဲ့သွင်းတဲ့အခါကျတော့ဆောင်းစရာကအထက်ကရုပ်ထာပြီးဟုတ်ကဲ့ဒါရှင်းပါတယ်နော်ဟုတ်ကဲ့ဆောင်းစရာကအောက်ကဒေါနာပြီးရှောင်းနေဆိုတာကဝါရိတဆောင်းနေဆိုတာကဇာရိတအဲ့ဒီတီလာနှစ်ခုနဲ့မြဲနေတဲ့သူကအသက်ရှည်မှာလားအသက်တူမှာလားအသက်ရှည်မှာရှည်မှာအသက်ရှည်ခြင်းဘာမြဲရလဲတိလာမြဲရတိလာမြဲတဲ့သူဘာရှည်လဲလက်ရှည်တယ်တိလာဘယ်လိုမျိုးရှည်လဲနှမျိုးရှည်ဒါနာကြလေဒါနာကြလေဒီနေ့ဒါလေးကိုသင်တဲ့နောက်ဆုံးနေ့မှာအိတ်နဲ့လွယ်ဖို့အတွက်မှတ်သားစရာအာရုံချကြည့်ပါကဲခုဒီလိုပြောခြင်းနဲ့နော်တဘုံစီတာပုံလို့ရစရန်ဆိုရင်နော်တဘုံစီတာပုံလို့ရစရန်ဆိုပုံပြီးတော့များထဲ့မယ်ဆိုရင်ဒီဘက်ချိန်ဝင်ဘက်မှာဘယ်တက်ဘယ်တက်ဘယ်တက်ကြီးထဲ့ရအာဘောဒတ်ဘောဒတ်ဟုတ်ပြီပြောအာဘောဒတ်အာယောဒတ်ဝါယောဒတ်အာရာဒတ်ဒါဒီရုပ်နေမှာပေါ့နော်ဟုတ်ကဲ့အရာတာလည်းပြောရင်ဘယ်အရာတာကြီးလဲချင်းချူချင်းချူဒီကအဘူကကိုင်းရောပါလေလေးရှက်စီအေးပါအေးပါဒီနေ့ကြည့်ဦးအားနာပါဟိုဒီအန်သူ့အားနာပါဟိုအေကာလာပူကလာအေးပါတပါးရေးချွေရေးချွေနားငယ်ရေးချွေဒီတက်တွေပါဖြစ်လာတယ်ရုပ်နေတာရုပ်နာဘာဖြစ်ရုပ်တာနည်းနေကိုမစားတာကိုမစားတာဘာလို့ဆိုအဆွဲလိုက်ညရေချိုးတည်တယ်မသားရှိရေမချိုးတည်တယ်မသားမရှိဆိုရေမချိုးရတာဒီအခါပြောလို့ရှိရင်အခါမလီတုံ့ပြုံပြတာလေစင်ကြီးရပြည့်အခါဆာရဲ့သွေးတူးလို့လို့အခါဆာရဲ့အကြောတက်လို့လို့ဆက်ပြီးစင်ကြီးပြည့်မဖွဲ့မြဲစင်ကြီးပြည့်ပြီးတော့အဲ့ဒီအခါမစားခဲ့တာဒီမကြီးသီးမဲ့စားလို့ရှိရင်ပိုးလေးပါမှမလို့လို့ညွန်နေလို့အဲမကြီးသီးစားဝင်ပြက်မဲ့လို့မကြီးသီးစားအစာရင်ထိမဲ့လို့စားသီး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 ချီချီမြင့်မြင့်မရှိလာတဲ့နော်ဟာဒီကြောင့်ဒီလိုတက်တယ်မရုပ်ခဲ့ဘူးလားရုပ်ခဲ့လားဟုတ်ကဲ့ပါပါတယ်ဒါပြင်အခုခန္ဓာကိုယ်ကြီးကိုသမုဋ္ဌာန်ကိုထဲတွင်တယ်လို့ပဲခန္ဓာကိုယ်ကြီးကိုအတုံးတုံးလေးတွေတုံပြီးတော့တခါတည်းချိန်ဝင်ပေါ်တဲ့ထည့်လိုက်မယ်ဆိုရင်ဒီဘက်ချိန်ဝင်ပဲထားပါဘာလို့ရှိမှာဒီဇောဒတ်ဟုတ်ပြီဒီဇောဒတ်ချိန်ဝင်ထည့်ရောက်လာတာနော်ဟုတ်ပါဘယ်ရရလဲအဲ့ဒီဆိုဘယ်ရရလဲနည်းနည်းလေးရှင်းရတာလားဟုတ်ပါဘူးတူတူကိုစားတယ်ကိုစားတယ်ဒါကြီးကိုကူစားတဲ့ဆက်စကလုံးတုတ်တက်မလားငါစားတာမစားတာညာအာဝရှာဝီတည်သလားတည်ပါတယ်မုန်တီတွေတည်သလားတည်ပါတယ်ငါအတော့ဆိုင်မှာသွားထိုင်တယ်ထိုင်တယ်နော်ဒီတင်ပါနဲ့ခုံနဲ့မထီသေးဘူးချင်းငယ်ဆက်လို့မမဟုတ်လားမှားလားမှားပါတယ်နေသလားမနေဘူးလားနေပါတယ်မစားမိရအကောင်စားလဲစားပြီးတော့လက်တရောချွေးတရောကြာလာပြီလားကြာပါတယ်စင်ရပန်းတော့နဲ့တနာစရာကောင်းတယ်နော်ဘသူစားရတာလဲဆာအတိညာနဲ့ရှင်ပြီးဆာလာလာတဏှာတူတရောပူတည်တော့တဏှာကိုပေါ်ပြုတ်ပြီးဆာလာလာတဏှာကိုပေါ်ပြုတ်ပြီးဆာလာငါကဗာဒတိညာလေးလေတဲတဲဒီဒီနားမှာလေထူးခြားချက်တခုရှိတယ်နော်တီးကြည်လို့ပြောမျိုးသဲကြည်တဲ့အစာဆုံးစရာကြားခဲ့တယ်ဒီလားတာရင်ညတ်တာမှာဝိဇ္ဇာနှလုံးပေါ်ပါလားပါပါလေပါပါပါလားဘာတော့တော့ကြားလို့ဟာเนาะရတာလည်းကြောဘာရတာလေးလဲဖန်ချူဇီဒီစားပါလားစားပါတယ်ပြန်ပြီးကြိုက်သလားကြိုက်ပါတယ်မာလကာဒီကိုနှွာထားပြီးတော့ဗဆလာလေးများချူထားတာတွေ့ရင်စားပါတယ်ဒီတော့ကြတယ်ဗလားမစားလာနှောင်းငဲဆိုတဲ့ဒီရကြတယ်ဗလားဒါကကောင်းမဲ့ချင်ပြီးအစွဲလန်းနဲ့မြင်းခွာရဲ့စပယ်ရှယ်စားရလားစားပါပါဒီမွန်ချင်ရဲ့စားရလားစားပါတယ်ဒန်တလုံးရဲ့စားရလားစားပါတယ်ဒီအဲ့ဒါဒီထားတော့ဟုတ်ကဲ့ဒါလေးဖြတ်ပြီးအရင်ကထွက်ပြီးစကားလေးခုပြောကြည့်ပါဒါဟိုသင်္ကန်းစားလဲယူစရာကောင်းတယ်တန်ဝေကလည်းယူစရာကောင်းတယ်ပါလေပါနော်ဆရာအိမ်ကိုဘမဆန္ဒအန်ဒီကြီးကြောက်ရောက်လာသဘင်ကြီးကိုတိတ်ပြီးတော့နောက်မှာထုံးလာစရုံးကြီးနဲ့အဲ့စရုံးကြီးကဝါဘီရဆိုင်လာတယ်ပါမှာလည်းဘုဘကြီးနှစ်ခွက်နဲ့ခွက်တယ်ကောင်းကောင်းကောင်းနဲ့ဆရာရဲ့ကျမကလည်းဟိုစေးချက်
Soon as you know that I'm out. A pure yard, soon you are. Exception, I know that to my old jar, see you, my ten yard, the young look. To my that's how you can see it. A pure yard, said a pure with your kind of honor. By your arm, eh? Joker senior, eh? Joker seer, eh? But a matter of fact, see it. The jingle. ต้องน้องเวลากงเนี่ยนอกจากเราเนี่ยเตียมาผอกดอกเนี่ยเตียตุ้ยเปลี่ยนเจอเลยตุ้ยเปลี่ยนนะคู่ญาไปเลยเตียไปเลยนอกจากตุ้ยรู้สิไอ้เนี่ยตัวตุ้ยเล็ดตัดตาเลยงูเล้กงเนี่ยนะถ้าแม้จะมาอจิ๋นลีเสียสิอจิ๋นต้องเสียสิไปเสียเลยไต่นะลงตะลงปลุกออกไปเลยลูกค้าอิ่มจีบ่ได้จะมาจีซุษิมาเลยกุญญ์กงมาสิเนี่ยแต่แม้ดัสสารีเนี่ยแท้ญินมาเลยเสียเปียวว่าเสียเปียวเลย ยิ้มมายิ้มมาเสร็จแล้วไอ้ตัวดาเด็งก็เสียวสิตัวแล้วตะลีตะซ่าเนี่ยยิ้มมาติเงินขวาเนี่ยลงมาไม่ซ่าอ่ะกว่าจะลียิ้มมาจริงๆอ่ะนะแต่จังหวะเจซุษิญจังหวะตัดหนีหนีพี่เจังหวะเจซุษิญจังหวะตัดหนีบาล่ะไอ้หลุเปล่าเลยแล้วรู้มาตัวไปเลยตัวช้าหมดญุเลยเสียหมดอีไอ้อันนี้อ่ะตัวเซตะกระโดดจ้องตัวกว่าตรงอ่ะไอ้ขมงกูขมงเนี่ยตัวเนี่ย เส้นนี้ตัดจีบอะไรเนี่ยตัวเจ้าฮาบีกันหรือจะมาเสียงผิดอะไรแล้วพูดจะมาตุ้งจีสูบจะเสียกินยาสีดีพี่แค่ไหนแล้วตัวพาลูกแค่ไหนสิตัวมีตาสีอย่างพี่เจ้าแต่ในหัวเราเหมือนควายเล็ดสูบเล็ดสูบท้องเนาะจะมากรุ่นท้องมีจะมากรุ่นยี่มีจะมากรุ่นเสียงต่อเสือลูกได้ท่าเลยแกยืดตาที่ตะมุ่งทางสิไอ้มีควายตอนเลยสิไอ้สีไม่เปล่าไม่เปล่าอย่าไปเลยควายที่ตะมุ่งทางมา ดาราได้เลยลูกศิษย์ที่เชิงเงินก็การดีรุ่นนี้มาละสาวผู้ยิ่งพิจารณาผู้สาวผู้ยิ่งพิจารณาเนาะสาวผู้ยิ่งพิจารณาอีสิเลเวลเชิงยี่หว่าดีเนี่ยดีเนี่ยคู่กว่าเนี่ยละเล่ากว่าละบ่เนาะสาวผู้ยิ่งปุ๊บพิจารณาดีหายอาวาลีดีโยกาลีบ่าวส่งนี่ดีเป็นน้ำยาสาวผู้พิจารณาโยกาลีบ่าวส่งนี่เป็นอาจจะเด็ดดีของใครเด็ดดีเนี่ยสินาเด็ดดีน้าลีทัวเด็ดดีเซเว่นจุดเด็ดดีคุณอาเซลจอมเจอรู้อากงลง กูรู้จริงเลยลูกศิษย์ว่าจอร์ดิซ่าเพราะหัวบุรีทัวร์ดิอาบุรีเป็นอะไรใช่ไหมวะเนาะที่จีเจ้าเสียก่อนเลยเนาะที่จีสิ่งที่สาวบาลูไปอะไรเชียร์ตีโซ่บาลูได้เลยเชียร์แล้วกูตัวเราเนี่ยเราเยอะเลยละเยอะมีเชียร์เลยละเรามีเชียร์เลยเด็กขาดเจ้าไอซีเนี่ยปกติเนี่ยทำมาเนี่ยละเราลงจุ้ยเลยเพื่อนกูนะเจ้าคนนั้นเราเปลี่ยนเลยสักคนนี้ ที่เก็บลูกหน่วยมาก็เพื่อกูจีจีกูบอกว่าจีเพื่อกูจีจีเสียเสียละห้องมันส่งตรงไหนเนี่ยค่ะมาเสียละห้องสละห้องห้องเนี่ยกองกองเลยชิดรู้ปุ๊บยังไม่ยาเลยไม่ชิบเลยสิละใช่ไหมแต่ที่ชิบปุ๊บยังมาแล้วกูซีดีมิวส์ส่งซาดละซาดละแล้วพัดได้ซีดีซีดีแต่ก็ไม่เป็นละแล้วชูละแล้วกูเลยมอดีบ่าวยี เดี๋ยวมาที่บ่าวยี่เงี้ยเสียมาเสียเรื่องลูกเขยไปเดียวจ้ะคว้าไรบินเอาไงปริศุทธิ์นี่อะไรลูกเชนอะไรคนเชนอะไรลูกเชนลูกเชนลูกเชนเนาะเอร่าบาดเลยไอ้เรื่องมองกันเนี่ยปีแรงหมู่ดูมีอะไรลูกเชนปีแรงหมู่ลูกเชนเกษตรกรเนี่ยมีเกษตรกรเนี่ยมีนี่ดีกว่าเสื้อผู้ชายลูกเขยตั้งไรไรเก๋กันไรเก๋กันเนาะเอร่าบาดเลยไอ้เจี๊ยบคุณได้คุณจะยิบย้อนอะไรดีดีเปล่าผมมาทำอะไรกูเชนเนี่ย อาศัยอาจารย์มาอาจารย์ที่ท่านที่สาจารย์มาเนี่ยเอาละเนี่ยเนี่ยใช่พี่เขาแก่ตัวเด็กเนี่ยจุดเดียวตัวสาวสาวก็ได้สุยาตัวอีตาอะไรกันจ้าลูกครูมาลูกปุ๊บเสียงนึกสั่นสั่นเสียงนึกเสียงแล้วมูลนั้นเจ้าตัวเจ้าตาเพราะว่าเนาะเสียงเจ้าเสียงลูกปุ๊บดีเลยแต่ช่วยอะไรได้ไหนแต่ช่วยลูกเวสันอะไรปุ๊บเนี่ยมาเที่ยวตัววาสาระวาสาระวาสาระพาไปเจ้าลูกสาระเสียงเสียงเสียงกูช่วยมูลดี อะไรสิ่งอะไรสิ่งอะไรสิ่งมันสลายเลยแม่แม่ดีอยู่ก้าวหน้าดีเนาะใจเล็กใจดีละไปบ้างปลุกก้าวหน้าเลยชีลาวชีลาวตีลาวก้าวหน้านะก้าวหน้าเนี่ยตีลาวก้าวหน้าไอ้ลูกสาจัดเลยสาจัดเลยท่านยืนอยู่ในมือเราปูซ่องต่อมาปูซ่องปูซ่องตอนนี้เนี่ยที่แม่ชิงเงินเช้าที่เราเช่นชิงเงินเช้าเนี่ยแต่พี่เดียบมาแล้วพี่ยุ้ยไม่ได้แต่เนี่ยยุ้ยจีเนาะแล้วถ้าข้ามันในมูลเนี่ยอะไร
ခုတော့မြို့တယ်မော်မြို့မြို့တော်တော်ပါပဲနော်စမူစာအကြွေးပြရာကျော်ကလာတာငမုတ်ကျော်အာလူကျော်ဆိုင်ရော်လေးရေဒီမေးကျော်ကြီးအခုထည့်ပြပါမယ်ဒီဘွားတို့ပက်ကင်းနေဒီထဲမှာအဲ့ဒီအကျော်မစားဘူးတဲ့လူများရှိလက်ကျိုးတော့ကမှာအဲ့ဒီမျိုးတွေရွှေရှာပြီးတော့ဒီကျော်ရှိပါဘူးဒါဆိုလက်ကျိုးတွေပြရပါစားရစားပြရပါစားလားစားပါတယ်ကြည့်ကြည့်မြင်လားမြင်ပါလေအကျိုးစားတော့ကြွတ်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 နဲ့ညီတာညီပါလေကိုကဘာကိုစားတာအကျိုးစားတော့ကြွတ်ကြွတ်ကြွတ်နဲ့ညီတာညီပါလေစီစကားကပြင်လဲကိုကအာကာသကိုစားတယ်ကြွတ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 ်နဲ့ညီတာညီပါလေကိုကစားတာတော့စားပြီးတော့ရောက်သွားပြီလားရောက်သွားပြီကြောက်သွားပြီးတော့အကျော်ကကိုပြန်စားပြီနေသူကစားတဲ့ခါကျအကျော်ကကိုပြန်စားပြီကိုရောအဲ့လိုထားရင်ကျွတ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 ်ကျ
ဒီမှာလွန်လာပြတယ်ရုပ်ခါပြတယ်ခုနဆရာဦးကျော်မြင်ပြောတယ်ပါလားဘာဟုတ်ဗလားကြက်ခက်မှာကျော်တင်မောတည်ဖြစ်စီမှုညစ်တတ်ပြီခွန်အားတွေဖြစ်တာပထဝီဓာတ်ဆိုဟုတ်ပါဘူးအခုကအခုတဲ့လာတယ်ရွဲ့နေတာလားရွဲ့နေတာအားရှိပါမလားရှိပါတယ်ဒါနဲ့ဒီပထဝီဓာတ်အားရှိဖို့အတွက်သူ့ကိုအတင်းအားစေးတွေတော့မလားဓာတ်ညှိပေးရမလားညှိပေးရမယ်ရုပ်ဓာတ်ဟာစေးလွန်တဲ့ဓာတ်ဟာဘေးရုပ်ဓာတ်ကဆောင်းလွန်တဲ့ဓာတ်ကဆောင်းရုပ်တဲ့ဓာတ်ကသာရုပ်တဲ့ဓာတ်ကသာရိတာဓာတ်ဓာတ်ကသာရိတာသာရိတာဒါနားတယ်နော်ဒါဖြစ်ရင်စေကုကြတဲ့အခါဒီလွန်နေတဲ့ဓာတ်တွေကလွန်နေတဲ့အခါမှာအကြောင်းမဲ့လွန်လာလားအကြောင်းနဲ့တကွလွန်လာလားအကြောင်းနဲ့တကွလွန်လာပြက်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 သွားဖို့ကြရဲ့အကြောင်းလူလားအချိန်မဲ့ဆောက်ရလားအချိန်မဲ့ဆောက်ရလားအချိန်မဲ့ဆောက်ရမယ်နော်ဒါဖြစ်ရင်သူ့ကိုဖြတ်ပြဖို့လိုလားအချိန်မဲ့ဆောက်ရမှာလားအချိန်မဲ့ဆောက်ဟုတ်ကဲ့ရုပ်နဲ့နှစ်တန်ပြက်အောင်ကြံအမှန်ဒေါသတာရှိနေတဲ့ကိုဖြတ်ပြတာဒေါသပဲတဲ့ရုပ်နဲ့နှစ်တန်ဖြစ်ပြက်နှစ်တန်မတိပြန်ကိုယ်ခန္ဓာကိုယ်ရဲ့ဗေဒတ်တရားတော့ဖြစ်လို့ဗေဒတ်တရားတော့ပြက်နေပြီလို့မတိရင်အဲ့ဒါမောဟပဲနားလည်မယ်နော်ဒါဖြစ်ရင်အခုဒီချိန်ဝင်ရှာညီဖို့အတွက်
နီးလန်းသုံးတွေရှိတယ်အဲ့ဒါဘယ်နီးလန်းလိုက်နေသိရင်အဲ့ဒီခုနကိုယ်ခန္ဓာကိုယ်မှာရှိတဲ့တက်ချိန်ဝင်နေထည့်ပြီးပြီနော်သမုတ်ထံကိုထည့်လိုက်တယ်လို့ပဲအခုချိန်ဝင်နေထည့်ပြီးပြီနော်အဲ့ဒီချိန်ဝင်ရှာညီဖို့အတွက်ဆေးရက်ပြောမယ်ဘာမှမလုပ်ဘူးဒီကချိန်ဝင်ရှာလေးကိုလက်ဖက်တော်လေးနဲ့တွန်းပြီးတွန်းပြီးဟိုကညီနိုင်လားဒီပြင်းချင်းဒီဘက်ကနိမ့်တဲ့ကောအပေါ်တက်လာမယ်မြင့်တဲ့ကောအောက်ကျသွားမယ်ဘ ᱹ ဒုတွန်းနေတာလေချင်းချင်းရှာတယ်ဟုတ်ဒါလည်းမညီဘူးလားညီတာညီပါတယ်ညီမယ်နော်တကယ်ညီမှလားလွတ်လိုက်ရင်စောက်ဖို့ပဲလားလွတ်လိုက်ရင်စောက်ဖို့ပဲအဲ့ဒါအခုအားစီအားစီတွေကိုတိတ်အားထားတောက်တဲ့သူတွေဟာအဲ့ဒီပုံစံနဲ့တူတယ်အားစီတွေကိုအားထားတောက်တဲ့ပုံကစေးလေးရလိုက်ရောသူ့တက်ပြက်ရှိလာပြင်သွားတာပဲပြင်သွားတာပဲဘ ᱹ ဒုဖြစ်ပြန်လဲစောက်ဖို့ပဲဟဲ့ဒါဖြစ်ရင်ချိန်ဝင်ရှာကိုမတင်ပြီးတကယ်တော့ငုတ်တက်ကိုပေါ်ပြီးစေးကူကိုလိုလာဟုတ်ပါရဲ့ဟင်ဘာလို့မအောင်လို့ခဏပဲရတယ်ဒီလိုဒီလိုပြန်ရအောင်လေလို့မလားလို့ပါဦးစဉ်းစားတော့ဒါတကယ်ကြည့်ရတော့မယ်စာနောက်ဆုံးပိတ်တော့ဘာလဲလွယ်ပါအဲ့နဲ့လွယ်ပါဘေးသေးသေးတော့ဘုံမအောင်တော့အဲ့ဒါလွယ်ကြတာမခင်သူတွေဒီလားဘယ်မျိုးသူတွေလဲမသိဘူးနော်အဲ့လေမျိုးကြီးလားသိစပ်ပေါ့တောင်းစေကံတောင်းစေကံဒါပြန်ဒီလိုမတင်တာလေမိမမှန်ဘူးနော်ဟုတ်ဘာလို့လဲဆိုတော့ယုံနဲ့နှစ်တန်ဖြစ်အောင်ကြံယုံနဲ့နှစ်တန်ကြီးကအတင်းဖြစ်အောင်ကြံတာအဲ့ဒါလောဘပဲဒါလောဘတင့်ဒါမလို့ရဘူးနော်ဒါပြင်ဒီဘက်ကဖြစ်ထားပြီးသားဟာကိုဖြတ်ပြစ်မယ်နော်ဖြတ်ပြစ်မယ်မလို့အဖက်နဲ့အတင်းခွဲမယ်အာစိတ်နဲ့ဖြတ်မယ်တောက်မယ်ကျိုးအဲ့ဒီစိတ်ကြီးရှိတယ်မလားမသိမ်းမလုံးလေးရှိတယ်ဖြတ်မယ်ဒါကူမအတဘိုးလေးရှိဖြတ်မယ်ဖြစ်တာကိုဖြတ်ရမှာလားမဖြတ်လဲသူ့ဘာသူတော်ရုံနဲ့အချိန်ကြရင်ပျောက်သွားမှာပဲလားအချိန်ကြရင်ပျောက်သွားမှာဒါပေမဲ့သူ့ကိုဖြတ်မထောက်ပံ့နဲ့လေသူ့ကိုဖြစ်စေတဲ့လွန်နေတဲ့တည်သောဇာတို့တည်ကြည်ဇာတို့အာကာသဇာတို့အပူဆက်တို့အဖန်ချူတို့အကြောတော်တို့ရှောင်စရာလို့ခေါ်တဲ့ဝရိတ္တတိခခဲ့တို့ရှောင်ရမယ်လေရှောင်လို့ရှိရင်အဲ့ဓာတ်တရားထပ်ဖြစ်အောင်မလားသူ့ဟာသူအချိန်နဲ့တပြေးညီတပြေးညီပြတ်သွားမှာလားအချိန်နဲ့တပြေးညီပြတ်သွားမှာပြတ်သွားမှာဒါဖြစ်ရင်ယုံနဲ့နှစ်တန်ပြတ်အောင်ကြံအမှန်ဒေါသသာယုံနဲ့နှစ်တန်ဖြစ်အောင်ကြံအမှန်လောဘသာနားလည်မယ်နော်အဲ့တော့မသိတဲ့ခါကျတော့ဟာယူထားနေလေဖြည့်กว่าလွန်နေလေနှုတ်กว่าဖြက်กว่าနှုတ်กว่าဖြက်กว่าဆိုတော့အဲ့ဒါရှင်းနေတဲ့ပဲနေတာပဲအဲ့လိုသာလို့ရှိရင်ဒီဘက်ကဟာလေးဖြည့်ဒီဘက်ကဟာလေးဖြက်ဆိုရင်ဒူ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 လိုင်းနဲ့ညီတော့မှလားနောက်တစ်ဖက်ဇောင်းလေးပြန်ဖြစ်မှာနောက်တစ်ဖက်ဇောင်းလေးပြန်တကယ်ဒီဘက်ကဟာလေးကိုဖေးဖက်တရားလေးဖြည့်กว่าတရားဖက်กว่าဖက်กว่าလို့လုံဖြစ်သွားမှာပဲပေါ့လားဒါဆိုရင်အဲ့လိုဖြစ်ပြနှစ်တန်ကိုတကယ်ပိုင်းပိုင်းခြားခြားမသိပဲနေဖြစ်ပြနှစ်တန်မသိပြန်အမှန်မောဟလားဆိုတော့ကျင်းနဲ့နှစ်ဖက်နည်းနည်းအကျဉ်းကြီးဖြစ်မှာ။ဒါလေးတော့သမီးတို့သားတို့လေကျင့်ွက်လေးအတွက်နားရှင်းပါလိမ့်လား။မြန်မြန်ပြောလို့နားမရှင်းမဖြစ်စေနဲ့။နံပါတ်1ယောဂမြန်မြန်ပြောင်းရေးအတွက်ချိန်ဝင်ရှာလက်ဖနှောင်းနဲ့တင်ပြီးတကယ်တော့ငုတ်တက်ကိုကုရင်ယောဂမြန်မြန်ပြောင်းတယ်။ပြောင်းတယ်။ဒါပေမဲ့အမြင့်ပြတ်မှာလား။မထားတော့ပဲကြောက်ပါလားမထားတော့ပဲကြောက်ပါလွှတ်လိုက်တာနဲ့ဇောက်ထိုးပဲလားဇောက်ထိုးပဲဒါဒါလုတ်တဲ့လားလုတ်တဲ့ပါဘူးလုတ်တဲ့ဦးနော်ဒီသမုဒ္ဒရာမှာခုနကငုတ်တက်ကဗာတက်လေဒီတက်အခုခက်မှာလေကြာကြာမှမှជីជីနေလေလူပြောချင်တယ်နော်ပိန်ပိန်ကွာအာစိတ်တောက်ချင်တယ်ဘာလို့မလဲစေရအဖြစ်ပေါ်ပေါ်ပေါ်လို့ရတယ်ပထဝီတက်ငုတ်နေအာစိတ်တောက်ရမှာပြန်စေရောဝဝိုက်တယ်လေအားမရှိဘူးအလုံးမလုံးနိုင်ဘူးအားမရှိဘူးအားဖြစ်စင်မဲ့တက်ကဘာလုပ်လဲဒီမှာဟုတ်ဟုတ်အဲ့ဒါခေါ်နေတော့သူ့ကြီးဖော်ရုံနဲ့ပြီးမှာတယ်လားမပြီးပါဘူးအားစင်းနေတော့လည်းရွှေနေနေကြတော့လားတွေ့ရတယ်မအားစင်းတဲ့ရောင်းတော့တက်လားတက်ပါတယ်ဒီကုထုံးမှန်လားမှားနေပါတယ်ပျောက်ချင်ပျောက်မယ်တက်တာချင်းတက်တာမယ်မှားပျောက်လည်းဖြစ်တယ်ကဲဒီဘက်ကလည်းဖြက်ပြစ်ထားတယ်ရောမှန်လားမှန်ပါဘူးဖြစ်ပြီးတဲ့ဟာကိုဖြက်ရမလားမဖြက်ရဘူးဘာဖြစ်လို့သူများဘိုင်းနဲ့ဒါငါဒုက္ခံတယ်လို့ဖြစ်ပြီးတဲ့ဟာကိုဖြစ်တယ်လို့သိရင်စက်မလုံးနဲ့တော့စ
set ma lo yin a chein na de bi ni ma pye u la pye la pye ba de ke sa bi bi a jor le ma shao da lo sa bi bi sa bi khun ne ye twe ma sa lo so yet da yi ma phit daw yet 120 set ma sa lo so twe ma ma phit daw yet 200 thi ma sa lo so a ta ma ma phit daw ne ne chi bi ma sa lo so a si ma ma phit daw a yo wa daw ma ya u lo a yo lo an twa lo daw ma ya u lo di ni ဒီဘက်ထွက်တော့ဗောနော် good health ဆိုရဲကျမရေးစားဆောင်လေးပါတွေ့ရတယ်နော်ကင်ဆာလုံးဝမဖြစ်တဲ့နေရာရှိတယ်အမှန်လားနော်စပင်းနဲ့ခြေသေးလက်သေးနဲ့မွေးညင်းတယ်လောက်ကောင်းနေတယ်ဟုတ်ကဲ့ဘာတွေးမှမရောက်တဲ့ဒါနဲ့ရှိရရှိနေလားရှိနေပါလေကိုစားတဲ့ပုံမှာမူတည်ရဲ့နော်တချို့စပင်းကျွတ်တယ်အစပင်းလေးအရှင်းမြန်တယ်အခုဇေယျဆိုရင်အားစီးရလို့ထူမစားပါဘူး။ဒါပေမဲ့သပင်ပုံမှန်ညက်တယ်ဟိုးကြောင်းသားပေါ်လာတယ်ညက်တယ်။သပင်ညက်ဆန်ရအခုဆဲနောင်တော်ကြီးရဲ့အိမ်နားမှာပြန်ပြီးနေရာလေးရတာယူတယ်။အခုသူရှိသူရှိပဲပြန်ညက်ပါလေငငယ်ညက်တယ်ဆိုပြန်ညက်တယ်ညက်တယ်။ဆရာတော်လည်းဆရာအခုတက်ဘလောက်ရှိလဲ60ပြည့်ပြီလားတဲ့ဆရာမေးတယ်။ဒါအမှန်တော့ပြောက်တာပါ။သူနဲ့ကိုယ်နဲ့တိတ်กว่าတာမဟုတ်ပါဘူး။အမေခရကျုပ်မေး60နဲ့9နှစ်ဆက်ရောက်ပြီကြတော့အဲ့တော့တရုတ်လို့ဆိုကျုပ်က80တွေ့ရတော့မှာဟာဆရာကြော့နေုံနဲ့တော့တဲ့ဆရာကပြောက်ပြောတယ်စိတ်ဘာလေးစားလေတဲ့ဟုတ်ကဲ့အခုကြောင်းမြန်လှန်ပြီးတော့သမီးတို့ဆရာရဲ့ nest ခတ်ထားပြီဒီသမုတ်ထာရဆရာကြီးသမုတ်ထာဗာသမုတ်ထာလဲဟာဗောသမုတ်ထာအဲ့တော့ဆရာညက်ဆရာရဲ့ဆရာကြီးကိုမေးပြီနော်ဆရာကြီးဟိုးဆင်းတဲ့လောက်ကလည်းတေးပြီဆိုပြီးတော့ကြားတယ်တဲ့နော်ဒီရလေးရတဲ့ငူအပ်တဲ့ယူပါပေတာကတိကတယောက်ကအမေရိကရောက်သွားတာ7နှစ်ရှိတယ်ဒီစီးပြန်တအားယုံကြည်တာဘလောက်ထိယုံကြည်ဆိုအိမ်လုံးကျွတ်တင်မယ်ကွာဆိုသူ့အိမ်မှာကိုဆရာတို့ခေါ်တယ်လားဒီလိုခေါ်တယ်အိမ်လုံးကျွတ်တင်တယ်အိမ်လုံးနဲ့တက်တယ်အဲ့တော့လက်ကြားတယ်တီးွားပြီဆိုကြားလို့တဲ့အဲ့တော့ဆရာအမျိုးသမီးလာမေးတယ်ဆရာကြီးဘလို့ယောဂနဲ့တည်လိုက်တယ်သိချင်တယ်လို့မေးတယ်မေးအဲ့မေးတော့အဲ့မေးလိုက်တယ်ဒီတော့ခန့်ငင်နေရှိတယ်ဆရာကြီးကဘရက်ထိုင်ကောင်ငါဥရအောင်လေကွာလေဆေးရပြောရတယ်။အမသိဘူးလားတဲ့။ကမသိပါဘူးကွာလေ။အဲ့တော့အခုဇပင်ညက်ဆရာလည်းပြောတယ်နော်။အဲ့လိုမေးတယ်ပေါ့နော်။မေးတယ်။ဇပင်ကြီးကောင်းနေတော့မေးတဲ့။အနေထားတွေကောင်းနေတော့မေးတဲ့။ဖြူလာလေးကလွဲသွားရင်တဲ့ဆိုလို့ပြောတယ်။အဲ့တော့သူကဘာလေးစားတယ်လို့ဆေးကြီးမေးတယ်။ဆေးကြီးမပြောချင်ဘူးကြွားရကြပါဆိုလို့။အဲ့တော့သမီးတို့ဒီပညာတက်တော့သမီးတို့ကကဲသမီးတို့ပြောချင်ပါရဲ့အဲ့ဇပင်ညက်ဆရာအားကြလို့ဆိုပြောစမှာဗာလီစားမှာအချီးလေးပဲတော့ကစောင်းလေးကိုရေးစောင်းရမှာအာဘော်ဒါလေးအဲအဲ့လိုလိုပါတက်လိုက်ပါဟာလာတက်ပြီအဲအရသာနဲ့ပြောပါဦးချင်းချူတဲ့ချူတဲ့အေးဟာငန်းချူလေးအရသာနဲ့ပြောကြည့်မယ်ချင်းဟင်းစားမယ်ချင်းစားမယ်ဒင်းငင်တော့မယ်ဒင်းတော့မယ်ခုနချင်းချူပြီးတဲ့ဇီးပြူဒီကိုပေါ်လာတဲ့အမြဲတမ်းပြုတ်တယ်ပြုတ်ပြီးတော့အစီထုတ်တယ်ဒီလေးစားလိုက်ပါတော့နော်ပြုတ်တယ်အစီထုတ်တယ်ထောင်းထားတယ်ထောင်းထားပြီးတော့အဲ့ဒါလေးကိုတုတ်တုတ်ပြီးတော့ဇီးဇီးပေါ်ချင်းမှာစားတယ်ပြီးရင်ဂန်းကလာဆေးကိုနေသူကတောက်တယ်ပြီးရင်မဲစီရွက်ရင်းကျူနော်ဝါရောပြက်အိမ်နော်ငင်းမြဲစားတယ်နင်းနေစားတယ်အခါကိုအများကြီးစားရုပ်ခက်ရုပ်တက်တယ်နော်ဒီကအာစားမတဲ့ရင်းနေစားတယ်နေနေစားတယ်စားမှာအီကာလာပူပါလားအီကာဒီနေ့နှစ်ဖက်နေပြီးတော့ကြောင်ရှာတာစားရေဖြတ်မယ်ပန်းတမာတာစားအကျော်တက်မယ်လားပန်းရေယူတာစားနော်ရေယူတာစားထုံကျင်သွားမယ်ပန်းမတိတဲ့အခါကျတော့မတိရင်ဟောစားကြတာလေမတိရင်ပေါ်စားတာပဲတိရင်ကြော်သွားရမှာပဲသူကပြောတဲ့စကားကိုနားထောင်ကြည့်တော့တူလားလို့မတိရင်ပေါ်စားကြတယ်အဲ့ဒါကိုစိတ်ဖြင့်ပေါ်စားကြတာမလို့ရေယူမှာဖြစ်တယ်ညာဖြစ်တယ်ပေါ့နော်တကယ်ကဒီရေယူလို့တမာလို့ကြောင်ရှာလို့ဆိုတာခားပြီမယ်လို့ရိုးရိုးခါလာပူကားတွေပူကားတွေဒီသမုဒ္ဒရာမှာတည့်နိုင်ပါ့မလားမနိုင်ပါဘူးဒီအတက်ကိုမတိပဲနဲ့30စက္ကန့် EPS ကိုမမှတ်သားသားသဘောမထားရင်ညံသွားရှိမှမမြင်ဘူးဗျာမမြင်ရင်အကန့်ဗျာအကန့်တစီမကြောက်စားကြပါလေဗျာစားပြီးမှပဲ
ဖြစ်ရောအဲ့တော့ဘာလို့ဆိုကြောင်ရှာစားတဲ့တမာစားတဲ့ရေယူစားတဲ့ဖြစ်တယ်ဖြစ်ပြီးတော့ကျတော့မတိအခါဆိုအင်မတော်မတိအခါကြောင့်လာမပြောနဲ့အခါကိုလက်လံသွားတယ်အခါလေးလက်လံသွားဖြစ်နေအဘောသမုဒ္ဒါဒီเอกาလို့အပြစားဖို့မလိုဘူးလားလို့လားပါပါလေနင်းနေလို့လည်းဗလာနာကြကြလို့နေတာဗလာနာကြကြလို့မစားပြစ်တော့မစားပြစ်တော့ရှိတဲ့ငါယောဂါကြီးအကုန်လုံးလက်ရက်ပေါ်လာပဲဟုတ်လားမျက်စိနာမဲဆိုသူများမနာသေးဘူးကိုနာပြီးနေပြီစိတ်ပြောနေတဲ့စကားလေးပြောရှင်ရဒီလိုယာတိမျိုးမှာလိုယာတိမျိုးမှာယာတိတစ်ခုနဲ့တစ်ခုတစ်ခုနဲ့တစ်ခုကူးတဲ့အခါမှာမိုးယာတိမိုးရွာနေရတယ်တော့စောင်းယာတိနှင်းနှေးကျသွားတာအခုကြံလာအခုညင်တာလားအခုညင်တာလားညင်တာလားမိုးမဆောင်ကူတဲ့ညင်တာရဲ့နော်ဒါကစောင်းချက်နေရာနေပြီးတော့နှွေဘက်ကိုနှွေသွားတဲ့အခါမှာပကုံးမျောကြံလာပကုံးမျောညင်တာလားညင်တာလေညင်တာလေနော်နှွေရနေပြီးတော့ပူလာတဲ့နှွေရနေပြီးတော့ဘုံတိုင်းကွာဆိုမိုးဦးလေးကြာရဘယ်လိုဖြစ်လဲကျန်နေရာဒီတုံးကြီးကငါအဲ့ဒါအဆိုးဆုံးပဲနော်အဲ့ဒါကိုနရသူကြီးဆယ်ကြီးကတိချာပြောတယ်နရသူကြီးဆယ်ကြီးဆိုยินยิงนี่ပြောတယ်သူကยาดียะดูอุดูအရင်အဲ့ဒီမှာยะดูတန်တိยะดูနှစ်ခုနှစ်လားတစ်ခုနှစ်လားတစ်ခုအဲ့ဒီအစားဟာยะดูတန်တိယောဂဖြစ်သတိရှိကြစေတဲ့ဆရာကြီးအဲ့ဒါကြီးကျေလုံးတော့အခုခေတ်မှာတော့ပြောခြင်းတယ်อุดูတန်တိယောဂဖြစ်သတိရှိကြစေတဲ့အဲ့ဒီอุดูတန်တိဘယ်อุดูနဲ့ဘယ်อุดูလဲနေဥဒုနဲ့မိုးရုဥမာအဲ့ဒီဥဒုနှစ်ခုရဲ့တန်တိအဆက်ဆက်ဟာယောဂအဖြစ်မခံဘူးလားခံရလားခလေးတွေဝင်ပြက်တယ်တုပ်ပွေးပွေးတယ်တွေ့လို့တုပ်ပွေးဖြစ်တယ်လူကြီးတွေကြည်ရလက်ပြအေးတယ်အစာမကြေဘူးဥဒုတန်တိယောဂအဖြစ်တတိရှိကြစီတဲ့အဲ့ဒါကျေးဇူးရှင်ဗလာတုကြီးဆရာကြီးအခုဆရာကြီးကအဲ့ဒီအကြောင်းနဲ့ပတ်သက်ပြီးတော့တော်တော်များများလေးဆွေးနွေးဖြစ်ပြောဖြစ်စုဖြစ်တယ်ပြောခွင့်စုခွင့်ရတဲ့နေရာမှာပြောဖြစ်စုဖြစ်တယ်ပြောဖြစ်စုဖြစ်တော့တွေးကြည့်တယ်တွေးကြည့်တယ်ဒီဆင်းတွေးလေးတွေကျေစုကြည့်လိုက်တာလို့နော်ကြည့်လိုက်တာသူကဥဒ္ဒတန်ဤယောဂဖြစ်သတိရှိတဲ့ဆိုတော့ဥဒ္ဒတခုနဲ့တခုအကူလေးကိုကြည့်ရင်မိုးကနေစောင်းပြီးတော့လေမိုးလေးပါသွားနှင်းလေးပိုဝဲကြပါသွားပိုဝဲကြဒီလိုကောင်းလာတာပဲဒါကမိုးကနေပြီးတော့ဒါကဘယ်လိုသွားလာလဲနှွေမိုးကနေပြီးတော့အမိုးလေးရဲ့ကျေသွားအခုလိုချိန်ဆိုကြည့်လေမနေ့ကဆိုရင်ရွာတယ်ဟောအခုဆိုရင်ပူလာတယ်ဒါဒီလိုလေးနဲ့ပဲမိုးလေးရွာလိုက်ချေချေချေနဲ့ပူလာတော့သူလည်းပကုံးမျိုးမကြံဘူးကျန်းလာပဲမှကျန်းလာတယ်နေရတယ်ကျန်းဝန်းကျင်ပါနေရနေပြီးတော့မိုးကြတဲ့အချိန်မှာတော့ကျန်းနေတော့အပြာဥဒ္ဓရောကျန်းလာကျန်းပါတယ်ခန္ဓာကိုယ်ထဲမှာခံစားချက်တွေပြင်းထန်တယ်လားပြင်းပါတယ်အနစက်တွေပေါက်တယ်လားပေါက်ပါတယ်အနစိမ့်တွေပေါက်တယ်လားပေါက်ပါတယ်ဆွေးနွေးတွေပေါက်တယ်လားပေါက်ပါတယ်ပြင်းရတာတွေပေါက်တယ်လားပေါက်ပါတယ်မင်းတွေပြက်တယ်လားပြက်ပါတယ်တုတ်ဆိုရင်ဘာလုပ်လဲဝေးပြီတို့ရနှစ်ခုတည်းနဲ့လာဘောချာလာဘောဘလို့တုတ်စရနဲ့အတားကြတဲ့နဲ့ကိုကအရင်ကွင့်ပြီးပြီလားကွင့်ပြီပါကွင့်ပြီဖြစ်ကအဲ့ဒါမှဆိုအခါသိကြောက်ထားတာဟုတ်အခါထိထားတာဟုတ်အထိနာထားတာဟုတ်နာတာနာခြင်းလို့နာတာလားမသိလို့နာတာလားမသိလို့နာတာရှောင်ရမှာဟုတ်မရှောင်မဲဆောင်ရင်နော်ဒါကြောင့်ဒီနေရာမှာတစ်ချက်ဖတ်ပါအခါထဲမှာဟောဒီကြောင်ရှာဟောဒီတမဟောဒီရေယူဟာမတည့်ပါဘူးဆိုတာအတိအကျဖတ်ပါသူပြောလို့ပြောမမှတ်ပါနဲ့။30ဆက်ကဤဖြစ်ရကိုမမှတ်တမ်းသားသဘောထားကညံသွားရှိတယ်ဘယ်လိုမြင်ပါလဲ။ဘုံမြင်ပါ။ကြောင်ရှာကိုစားတယ်။ကြောင်ရှာကိုစားတယ်ဘယ်လိုလုပ်စားလဲ။ကြော်စားတာ။ကြည့်ပြီလား။ကြည့်ပါပြီ။တမာကိုစားတယ်ဘယ်လိုစားလဲ။ပြုတ်တို့ပြုတ်တို့လည်းရှင်းမှတ်ထည့်ထားတယ်။တမာရှင်းထည့်ထားတယ်။ကောင်းသလား။ကောင်းပါဘူး။ရေရုပ်စားတယ်ဘယ်လိုလုပ်လဲ။ကြော်စားတယ်။ကောင်းလားကောင်းပါဘူးဆက်မဲ့ဒီစားလေအဲ့ဒါစားလိခံရရခါလာကြောင်းပြုတော့မစားတော့ဘူးမစားတော့ဆိုဝါရော့တက်ကလို့ပြီလားပါပါပြီပူကားလို့လားအေးကားလို့လားအေးကားလို့လားနော်ခုနကရေးလားရေးပါလားဒါကသူကြီးဆရာကြီးအစိုးမင်းလေးရေးလားရေးပါလေသူ့မူရင်းလေးကနှစ်လတအုပ်စုနှစ်လတအုပ်စုအကူလေးကိုအမြဲတည်းထားတယ်သူစားသားလေးရဲ့ယဒုယဒုတန်တိတန်ဒီစားအဆက်ဆက်ပေါ့နော်ဒီစကလုံးလေးကိုတားစီလိုက်ယဒုတန်ဒီယောဂာဖြစ်တတိရှိကြစီတဲ့ယောဂာဖြစ်ယ
Yoga pijne ka pijala tanti kala ma pijala. Tanti kala. Be tanti le. Jadu. Jadu sabana ta ka le. Nana ta ka. Tarana ka ja yadi tanti bo. No? Yadi tanti bo. Aku a sia yi khu byo ma a cha byo la la lela de khu byo la la. Lela de khu byo la ba tanti le.Udu Tandi, Udu Tandi, Yoga Pi, Trishi Jazi, the Georgian, no? They got a chola that has a baby mile. Udra Jin, Dekina Jin's law, a Jin Tandi, Yoga Pi, Trishi Jazi, what not? Hola, do you want to go out of your ladies are going to have Matasia or Udu Tandi PJ man, we name move.A coolie mafia, just a mga on a gong. How high? With the motor and deck you, Joya Kama, motor go for a living, just a job in Fabia. Don't I do shit, Halibi? Just a job in Fabia. No? That's he? Shall I live shit? She that if she's with you, eh? Mammy is in an appendix. Mother, you're not dinner, no? Motor go formula. တပင်လွန်လာလို့ဖြတ်ပြမလားဖြတ်ပါဘူးတပင်လွန်လာလေးလည်းဖြတ်ရုပ်ထာလည်းဖြည့်မလားသိတဲ့တစ်ဖက်နဲ့ဟုတ်ပါဘူးလုံးတော့ဒါလုတ်ဆရာဘာတစ်ခုပဲရှိတယ်ဖြည့်လိုလာကိုလိုလာကိုဖြည့်တယ်လိုလာကိုတကယ်စနစ်တရားနဲ့ဖြည့်မယ်နော်အဟာရဝါရောအာဘောတို့ကိုမျက်စိနားနာလျာကိုစိတ်မှာမွေ့မွေ့တိမ်တိမ်နားချမ်းနေအောင်ဖြည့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 ်သွားရင်ဒီလိုဇာတ်ကိုကြီးတွေမှာတဖြည်းဖြည်းကျင်းကျင်းသွားတာကျင်းကျင်းသွားတဲ့နေ့အမြယောဂတွေလည်းပါလျာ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 ပြောသွားပါလိမ့်မယ်နော်နောက်ဆုံးဒီလိုသာဖြည့်တာမှန်လို့ရှိရင်တစ်ချိန်ချိန်မှာချိန်ဝင်ရှာဘောင်မတန်းသွားဘူးလားဘောင်တန်းသွားမလားဘောင်တန်းသွားမှာပေါ့အဲ့ဒါဆိုယောဂရှိသူဖြစ်မလားယောဂကျင်းသူဖြစ်မလားမှန်ပါပြီယောဂကျင်းသူပေါ့အဲ့လောက်ကြီးမကျင်းနိုင်ရင်နေပါစီဒီနှစ်ခုကြီးလိုဇာတ်ကိုကြီးဖြစ်မနေဘူးဆိုရင်ကျမကြီးရစိတ်မချအောင်လားစိတ်ချအောင်လားသူများကတော့ကိုင်းရင်တော့ကိုင်းတို့မကိုင်းဟုတ်လားသူများကဝင်ပြည့်စင်တော့ပြည့်တို့မပြည့်နော်သူများကမျက်စိနာချင်တော့နာတို့မနာသူများကလေအရေးပြည့်စင်တော့ပြည့်တို့ကောင်းကောင်းအိတ်သူများကလေမစားနိုင်ဘူးတို့ကကောင်းကောင်းစားကြွားနေရတယ်အားကြအောင်ပြောရတာလားအားကြအောင်ပြောနေတာအဲ့ဒီစိပညာမှာခုနကပြောခဲ့တယ်နော်ယေရှုရှင်အမေဖေတွေကိုယေရှုဆက်ဖို့တဲ့အကောင်းဆုံးပဲနော်လောကကြီးကိုဆောက်ရှောက်ဖို့လည်းအကောင်းဆုံးပဲနော်ကိုကိုမချစ်သူတွေချစ်လာအောင်မချစ်သူဆက်ဇနီးမချစ်တာနဲ့တော်သေးရောက်မှမချစ်တာဆိုကြောက်စရာကောင်းတယ်ချစ်လာအောင်လုပ်တဲ့ပီယာစီရောဒီမှာပါလားပါပါပါလေပီယာတိတ်တီပေါ့နော်ဒီစိပညာကြောင့်အခုဆရာကြီးတို့ချင်းချင်းတာတာကြီးမနေရပါနဲ့လို့တော်တော်လေးဒနာသိတိနဲ့ပြည့်စုံပါလေပီယာသိတိနဲ့ပြည့်စုံပါလေနော်ဒါဖြင့်ဒီပညာတက်ရတာတပ္ပသိတိလို့ခေါ်တယ်သိတိတွေအကုန်လုံးရောစူးစီးပညာဖြစ်သလားဖြစ်ပါလေဖြစ်ပါတော့1982ခုနှစ်ထူးခြားကျယ်လေးကိုပြောချင်တယ်အဲ့တော့ပတ်မတ်ရဲ့ဆေးရဝန်ကြီးများရုံးမှာတင်းနှံသွားပြအဲ့တော့အမျိုးသားစီမံကိန်းရေးရာဆိုbranch တစ်ခုအစ်စ်ဖွဲ့ national planning ဆိုပြီးတော့တမျိုးနယ်ကို planner တယောက်တမျိုးနယ် planner တယောက်ခတ်မှာဆိုတော့ national planning ဆိုအဲ့ဒီတော့အကြီးကြီးကအဲ့ဒီဌာနအကြီးကြီးကဒေါ်ထိတ်တင်စုတယ်ဒေါ်ထိတ်တင်စုရဲ့ဆေးကြီးတင်တန်းတွေကိုအချိန်မောင်းလိုက်တင်ရနေပြီးတော့သူကအဲ့ဒီမှာညွှန်ကြားရေးမှုလည်းဖြစ်ရောဒီပညာကိုတင်တော့မယ်တဲ့အနေနဲ့အရေးရသွားတဲ့ခါမှာကျန်းမာရေးဆောက်ရှောက်နိုင်အောင်ဆိုတော့ဆေးကြီးဝင်းကြီးများရုံးတော့ဗတ်တင်6ကြိမ်တရားတယ်တုပ်တုပ်ကို60 60 6ကြိမ်တရားတယ်အလုံးတပြည်လုံးမှာမြို့နယ်ပေါင်း350ကျော်ရှိတယ်။အဲ့ဒီမှာတတိယအတုပ်တင်တဲ့ချိန်မှာတင်နာနာ60အလုံးမျက်စိနာတယ်။ဘာဟောစရာ1982ခုနှစ်မှတ်တာတယောက်တယောက်ကြည့်တဲ့နည်းမျက်စိအနာကူးတယ်။အဲ့တော့ဗိုင်းရပ်စ်ကတော်ပြင်းထန်ပုံရတယ်နော်။ဒီမှာသူများကနာကျင်တော့နာတို့မနာဒီလားဒဏ်ကြီးနေနော်။အခုပြီးခဲ့တဲ့အသက်မှာဇေကြီးစင်ကြင်ကြည့်ရနော်ဟင်္ဒရာဘက်မှာအမျိုးသမီးနဲ့အမျိုးသားလှေလေးတစ်စီးပေါ်မှာနှစ်ယောက်သွားကြတယ်နောက်ကအမျိုးသားလှေလို့လဲရှေ့ကအမျိုးသမီးကပါတယ်မိုးကချိမိုးကျိုးပြစ်ချရလှေတစ်စီးထဲမှာတယောက်မိုးကျိုးထိတယ်တယောက်ကမိုးကျိုးမထိဘူးလေ
แล้วပြောခြင်းน่ะဓာတ်ညီနေမိုးချိုးပြစ်တာတော့မသိဘူးဗျာတူကူကူဆိုတာတာဟာဓာတ်ညီနေမွေကောင်နဲ့ใกล้တာတော့မသိဘူးဗျာဓာတ်ညီနေခွေးယူ kait ထားတယ်နော်ခွေးရနွားဆွဲသွားတဲ့သူကနွားရောခွေးရောတိုက်တာ kait ထားလူရောနွားရောခွေးရောကိုက်တယ်။နွားရက်တော့ရောယူပြန်သေးတယ်။ဟုတ်လူကောင်ကတတ်ညီတော့မသေးဘူးဗျ။ဒါဖြင့်ပြောချင်တာကဒီလိုချိန်ဝင်ရှာမြန်းညီနေပြီဆိုရင်နော်တတ်ညီနေပြီဆိုလို့ရှိရင်ယောဂဗျာတွေမကင်းရှင်းဘူးလားကင်းရှင်းလား။ကင်းရှင်းပါတယ်။တကယ်တမ်းတော့ညီလာမယ်ဆိုရင်ကို့မှာရှိနေဘီဘိုးစီဘိုးတွေများသွားစင်ဘီဘိုးစီဘိုးတွေတက်နေမှာလားဘီဘိုးစီဘိုးတွေကြာသွားမှာလား။ကြာသွားပါမှာ။ယုံမှာ။ကျေးဇူးပါဆရာတို့ကအတွင်းလူနာတင်ခွဲတဲ့ဈေးဝင်လည်းမရှိတာတကြောင်မှတ်တမ်းမှတ်ရ record တွေပြည့်စရာမရှိတာတကြောင်ဒါပေမဲ့လို့အဲ့လိုနဲ့လူတွေချမ်းသာတာမတွေ့ရဘူးလားတွေ့ရပါလေဒါဖြင့်ကုထိုးကပါလူတာကိုရှင်းပြပါဗျာရှင်းလားရှင်းပါလားခိုင်အောင်ပြန်ပြောဦးမယ်ဟုတ်ရုပ်နာနှစ်တန်းညံညံပြောက်အောင်လုပ်မယ်ဆိုတော့နော်ဖြောင်းကြလိုက်လို့ရှိရင်အဲ့ဒါဒေါသဟုတ်လားဟုတ်ပါဘူးဖြက်ပြင်းရင်ဒေါသလွန်လာတွေကိုနှုတ်လွန်လာတွေဘာလို့ပါလဲနှုတ်ရုပ်ဓာတ်တွေကိုပေါက်ကြားလို့တော့ကောင်းတော့ကြားလို့တော့ကောင်းမှာလားဆရာတို့တင်တဲ့တင်တော့မှတ်မှတ်ရရပါပဲဆရာစိတ်ဘောမှာတင်တဲ့တင်တာအဲ့စိတ်ဘောတင်တာခုနကတော့ဝင်ကြီးများယုံနေတဲ့တင်တန်းသားတွေပြီးသွားတဲ့ခါကျတော့သူတို့တွေရဲ့ကြော်တွေကိုတင်စီချင်ပါလေဆိုတောင်းဆိုတော့အဲ့ဒါဘေးကစိန်ဘောကြောင်းကြီးမှာခေါ်တယ်တင်တန်းသား1100လောက်တက်တယ်ခေါ်ကြီးရဲ့မှာ800ဘေးမှာ200ဘိုးဘက်ကော်ရီနာဒီဘက်ကော်ရီနာမှာ200စီမမြင်လို့အခုလို့လဲ TV တွေတွေမရှိတော့ဟိုးကဆရာတို့ဆရာကြက်တင်ခလေကောင်းမှာလူ200ကျော်လောက်မှာဘလဘုတ်တခုထားဟိုးကဆရာကြီးတော့ဒီကရေးပြနောက်ကလူမြောင်အဲ့လိုကြီးတော့တင်ခဲ့ရဘူးပါအဲ့ဒီမှာတကယ်လက်တွေ့ကြင့်သုံးလာတဲ့အခါကျတော့လူတွေချမ်းသာမှုလူတွေချမ်းသာမှုဒီစနစ်လေးအတိုင်းပဲစားတော့နေထိုင်သွားလို့ရှိရင်ခုနယောဂဗျာတွေကျင်းတာလားလူရဲ့ကုန်ကြစည်းတီရောတိတတတက်တာလားတိတတတက်တာလေတော့တက်တာပါလေဆရာအဲ့ဒီမှာဝင်းကြီးများယောဂနေပြီးသွားတဲ့အခါကျတော့ပညာရေးတက်ကိုပြောတယ်ပြည့်တဲ့ဆိုမှတင်လမ်းပြတဲ့အခါကျတော့ဆရာကြီးဒေါက်တာမင်းတင်မောကဆရာရဲ့သုံးသက်ခွန်ဆရာတော်ပါဒေါက်တာမင်းတင်မောသုံးသက်ခွန်တော်ရဲ့ဆရာမအဲ့တော့ဆရာကြီးဒေါက်တာမင်းတင်မောကဦးဆောင်ပြီးတော့ပညာရေးတက်ကသူကအကြောင်းသူကြောင်းသားလည်းပြပါတယ်အဲ့ဒီမှာလာစာတိုးတယ်အဲ့ဒီကဆရာကြီးကဆရာကြီးဒေါက်တာမင်းတင်မောဗမောခဖြစ်နေလို့ဒီအဲ့ဗမောခတယောက်တည်းလာစာ200တိုးတယ်လာစာ200တိုးတယ်ကျေးရတင်နှံပြီးသွားတဲ့နေ့မှာတင်နှံစင်းပွဲမှာသူကအဘပြောတယ်ကျုပ်ကရတဲ့လာစားရတဲ့200မကဘူးလေ600တိုးသွားတယ်တဲ့ဘာဖြစ်လို့လဲဆိုရင်တဲ့အစိုးရလာက200တိုးပြီလေတဲ့ဟောလာဒီကသူကမှတင်နှံကိုတက်လိုက်တဲ့ကြောင့်လို့ကျုပ်ကဈေးသွားဝယ်တဲ့အခါမှာအကုန်ကြရ200တက်တာလေတဲ့နော်200တက်တာလေမကဘူးတလားတလားကိုစီကန်းစီကန်းသွားတဲ့ဈေးကလည်း200တက်တာလေတဲ့ဈေးကသွားတာ200တက်တာလားရေဈေးဝယ်ရတာ200တက်တာလားရေဆိုတော့ဘယ်နေရာတက်တာပါလဲ200အစိုးရဘယ်နေရာတိုးပြီလဲ600တိုးပြီအဲ့တော့ပြောလို့ရပြောလို့ရင်းလေးကိုမမေ့ပါနဲ့ပြန်ပြောချင်ပါလေရုပ်နဲ့နှစ်တန်းဖြစ်အောင်ကြံမဖြစ်ဖြစ်အောင်အတင်းကြံအဲ့ဒါလောဘရုပ်နဲ့နှစ်တန်းပြတ်အောင်ကြံအမှန်ဒေါသတာအဲ့ဒါဒေါသဖြစ်တာဖြစ်ချင်းပြက်ချင်းလို့ခေါ်တဲ့ဖြစ်ပြက်နှစ်တန်မတိပြန်အဲ့ဒါပါလေအမှန်မောဟလားဒါဖြင့်လောကမဲ့လောကွက်ကလေးကိုမြင်အောင်ကြည့်ပါတော့ရှောက်အောင်လမ်းလေးရဟောလာဒီကသူကဘလောက်မျက်နှိုးစရာကောင်းတယ်လို့မေးတာဘာလေးလဲလုံနေရပါလဲလူလာလေးကိုဖြည့်ပါဘယ်နေရာတွေဖြည့်ကြတယ်ဘာသာ6တတ်တော့6တော့ဖြည့်ပါเอซียกูเนี่ยเตะได้อย่างจี้บาနှာခေါင်းကกูเนี่ยเตะได้อแน่တွေရူပါနားကกูเนี่ยနားထောင်တင့်တဲ့တောင်နားထောင်မှာဒါစားကกูเนี่ยเตะได้อย่างတာကိုစားပါกูเนี่ยเตะได้တွေ့ချီမှု
เล่นเย็นเล่นมายีชูยีชูวาเจตุตุยเจตุตุวานะซุอเนซุงเปียวขึ้นมาเลยตึกจ้อเตลุสิยินมุยายีบอมาไอ้ถ่าเดเนาะชาอ้อมมาเมซิลียั่วตุวายอดัดโกเนาะเมซิลีย์ยั่วตุเจ้าเฮงายั่วตุกุยรอบยั่วตุเคนบีไอ้บาเอลุไอ้ชิ้นอาภิณโลราลีโกบาลุกูยามาเลยผิดบาโลราโกผิดราโกบาลุกอ ชอบเล่นไปแล้วเรื่องนี้ท้าออกดูเราผิดอ่ะเฮ้ยเด็กสิเป็นดูเราผิดอ่ะดานาก่อนเลยดาเมียเสกุเชนกุเชนเสกุเลยเชนล่ะใช่ไหมเสกุเชนกุเชนล่ะฮับบาวมาเชนกุเชนเชนอะไรเชนอะไรนะกูฮับบาวมาเนี่ยฮับบาวมาแล้วเนาะ ยาลิเลยเปียวแกมุล่ะยาหาทุยจ๋ายาหาทุยเลยทุไลยาหาทุกาวล่ะกาวมาเอ้ยกาวมาเอ้ยเฮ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 ้ยเ
င့်ပစံနေရတယ်လုတ်တယ်အဲ့ဒါကုပြီးထားတဲ့ရင်းသွားပါလားဟုတ်ပါစေကုပြီးဘာလုပ်အောင်ပါလဲရှင်းရပါကုနေတာကဘာဖြစ်နေတာလဲရှင်းနေတာနာနာဒီလိုထိုးပြန်တော့မှာကုနေတာကဘာလဲနာနာအဲ့မကိုကိုလေးကိုလိုတာဖြစ်နေတာကဘာလေးလဲဘာသာလေးကိုမေမေကြီးမှလိုတဲ့တက်ကိုကိုဖြစ်နေတာဘာလေးလဲဘာသာလေးဇလီလို့သူကကိုရဲ့အိမ်ဦးနဲ့ကိုလိုတဲ့တက်လေးဖြစ်ပြီးတာဘာလို့တာလဲဘာသာလေးဟုတ်ဒါကဆိုအလူရေစက်လက်နဲ့မကွာပြုတ်ရမယ်ဆိုဌာနကဘေဌာနမျိုးထင်တယ်ဟတ်တီတော့လေဓာတ်တီတော့ဓာတ်တီဓာတ်တီတော့ထွက်မလားအတန်းတော့မကန့်နိုင်တော့ဘူးဘယ်သာမှမမျိုးနဲ့လူလာဘာလို့ပြန်ပါလဲဖြစ်ရတာဖြစ်တာဒါနာဖြစ်တယ်အဲ့ဒီလူလာလေးကိုအမြဲဖြစ်နေတာဝရိတ္တတီလာလားစရိတ္တတီလာလားစရိတ္တတီလာစရိတ္တတီလာပါအကုန်ကြရောများသလားများပါဘူးအကုန်ကြမများပဲအစုံရမဲ့ကုသိုလ်လို့ကိုနီးကပြောရတာအခုပုံပေါ်ပါပြီလားပုံပါပါပြီပြောရပြောသင့်ပါလားပြောသင့်ပါတယ်ဒါဆိုအကုန်အကြမများပဲအစုံရမယ့်ကုသိုလ်အပြိုင်ပြဲပြုမှာမဟုတ်ဘဲနဲ့အပိုင်ပြုမဲ့ကုသိုလ်အာနာပါနာပြုရမယ့်ကုသိုလ်မဟုတ်ဘဲနဲ့အတားပါပါအာပါပါကုရမယ့်ကုသိုလ်လို့ပြုရမယ့်ကုသိုလ်လို့ဘာကြောင့်ပြောတာလဲဆိုရင်ဒါနာဒါနာကုသိုလ်ပါအဲ့ဒါကိုမှန်မှန်ကလေးများပွားများနေမယ်ဆိုရင်ဘာပြောမှာလဲအဖြစ်မှန်လေဟောလာဒါကြောင့်စေကုရင်ကုရင်လာကုရှင်းကုရှင်းလာကုရှင်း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 နဲ့ဘာလည်းလဲပြည့်စုံလေဒါနာနဲ့ပြည့်စုံမယ်ကုရှင်းကုရှင်းနဲ့ဘာလည်းပြည့်စုံလေဒါနာနဲ့ပြည့်စုံမယ်ကုရှင်းကုရှင်းနဲ့ဘာလည်းပြည့်စုံလေဒါနာနဲ့ပြည့်စုံမယ်အဲ့ဒီအလှအဲ့ဒီသုံးဖွင့်တစ်ခါရပန်းလေးကိုအလှဆင်နိုင်ပါစေလို့ပြောချင်ပါတယ်နော်မျက်စိရှမ်းမှဆိုလို့ထပ်ပြောချင်တယ်နော်ဒါဆိုပေးအိမ်နဲ့လည်းတည်းကုအခန့်ရှိရင်ရှံသွားမှာဆိုလို့เนาะအခုကုနီ၄နီးရှိရင်เนาะ၃နီးပြောက်ချင်ပြောက်မဲ့မှားပြောက်เนาะအခုကြည်နေတရားပြောက်တယ်ဆိုတော့တကယ်ပြောက်တာမဟုတ်ဘူးအမြင့်ပြတ်တာမဟုတ်ဘူးလေမှားပြောက်ပြောက်တယ်အများကြီးเนาะ၃နီးကငုတ်တက်ကိုဖော်မလားမဖော်ပါဘူးလွန်နာကိုဖြတ်မလားဖြတ်ပါဘူးလွန်နာကိုနှုတ်ရုတ်တာကိုပေါက်ပေါက်ပါဘူးလုံးနဲ့တော့ဒါပဲလုတ်တယ်ကဆရာကပြောတယ်အဲ့ဒီဝင်းကြီးပြရွက်နေအပြင်မှာသင်တဲ့ထုတ်ပြတဲ့ခါကျတော့အဲ့မှာစာနဲ့ထုတ်ဖြစ်ထူထားပေါ့နော်ကလောင်ရှင်နေစာနဲ့ဈေးနေပါလားဆရာတတ်မိရဲ့ကြီးဝါးရေးဦးသိန်းနဲ့ရေးရတာရေးတာကအင်္ဂလိပ်လိုရေးတာရေးတဲ့သတင်းစာက Guardian သတင်းစာထဲမှာရေးတာ Guardian သတင်းစာမှာရေးပြီးတော့ Online ကသူကမှအကြောင်းသူကထောပနာပြုရေးပါလေကျေးဇူးနဲ့တင်ပြကောင်းတယ်အကုန်ကောင်းတယ်အကုန်လုံးလည်းကြိုက်တယ်နောက်ဆုံးသူရဲ့ conclusion ဆွဲလိုက်တာဘာပြောလဲဆိုရင် all are ကသူကမှကောင်းချက်ကတော့လွန်နာတွေကိုနှုတ်ရုပ်ထားတွေကိုပေါက်ညှိနှားပါတယ်တကယ်လည်းတွေ့ရလွန်နာတွေကိုနှုတ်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 ရုပ်ထားတွေကိုပေါက်ပေါက်ပေါက်ညှိပြသွားမှလားဇောင်းနေလားဇောင်းနေပါမှာပညာရှိကြီးဖြစ်ခဲ့ပဲဒါလေးကိုအဲ့ဒီတော့အတွေ့အကြုံရ
Jauh bimai tu, mah jauh le? Mah jauh. Benda ni usir le, tahu tak? Tahu. Kuah mai dekhe, kuah mai dekhe kucing ah, tahu ni apa sih le? Hati tak niya mah? Tanah. Sorry. Tanah. Macam mana? Tiada, semua mereka benda ini mah, sah sah ni jadah. ใช่ใช่ใช่ก็ใช่ยังกูเท่าไหร่แต่ที่สาเหตุที่สาดาพี่ยังเจ้าหน้าที่รู้ดีแล้วตัวตุ๊บปีละมาละไม่ได้ยี่จีตรงนี้แต่ตะลุงเจียมาละแต่ขนาดใหญ่เจียมาละตะบัวใหญ่เจียมาละบัวใหญ่เจียมาแล้วเดี๋ยวมึงรู้ขนาดเดียวเลยสีวายปีเลยนะก็ขนาดใหญ่ลูกจีลูกเงียบละมาละปีใหญ่ใหญ่เท่าไหร่นะ อะไรได้ที่ดีกูรู้ค่ะที่เสกูวิโรยินตัวมาละยินตัวมาเสกูนี่มากูนี่เป็นนิสัยโอ้โหนั่งกูนี่เป็นนิสัยอะไรกูนี่ว่าดำดำบุกเข้าไปสู่บาลูนั่นเลยอาพี่รู้ทางนั้นรู้ทางเลยรู้ทางโอเคยิ้มยาหยามามูยวาระฮะนั่นละแม่บ้างยิ้มยาหยามามูยวาระฮะนั่นละแม่บ้างแต่เนี่ยรู้ในทางอุปสิทธิ์นะฮะบาลเลยรู้ในทางอุปสิทธิ์นะฮะบาลเลยดีละบาดีละเลยสอรี่สอรี่ละไอ้เราไม่ได้มาละอ๋อความยาเลยนะฮะบาลเลยบาดีละเรื่องดีดานะดีดีละดีบาวานานะเนี่ยพี่จะไหนมาสิรู้รู้หนูจะบอกมาลูกเนาะแต่พี่ไอ้ลูกพี่เนี่ยขามาเป็นอะไรพี่มาเลยตัดวันเช้าตัดวันเช้าไอ้เราไม่ใช่สอบพี่อะใจสูงไหม อินทรีย์ต่างๆตีละเลยอินทรีย์ส่วนกูเอออินทรีย์สักคนอินทรีย์ต่ออินทรีย์การอินทรีย์จีวินอินทรีย์กายอินทรีย์เสียอินทรีย์ดีกูสร้างเทวีพิยาละแล้วก็พิสิทธิ์กูด้วยทีนี้ส่วนใหญ่ใช้สิ่งเทียมมาเลยสมัยยังไม่ติงเงี้ยหรอวิ่งได้เทียมมาหรอแต่แค่หรอใช้ยากูเรียนอะไรได้ใช้เนี่ยแต่ใช้กูเอาแต่ไงเลยกูเรียนลาบโยเลยแต่พี่โน้นลาบโยนะ วิ่งเนี่ยมาเป็นมาไล่มาเอาเทียนเสกอะแต่กับเจ้าว่าดำมีสิ่งอะไรอะดินี่จะเราหมอบีบ้าแล้วเราหมอบีได้สิเจ้าก็เจ้าก็เลยเอาไงอาวัดเอาไว้ละอาวัดเอาไว้ละดูเยอะเลยนะแต่เราบาลูทะเลสิดูเนี่ยรูปแบบวันจีนยังไม่ยับยุติมีอะพิสิทธิ์อารมณ์นะดูเนี่ยรูปแบบวันจีนเสสันมีอะอารมณ์ยังไงก็ยังต้องเลยปีนี้เราเสียนตัวนะ เนี่ยเสียงดังนะแล้วพี่เสียแต่ได้ดีดาดีดาเลยพี่ซีกูพี่ยานเนี่ยเสียงดังได้คุณอะไรงั้นอินทรีย์กูสาวนายาบาดีละอินทรีย์ยาดีดาพี่ซีดีกูพี่ยานเนี่ยเสียงดังนะอินทรีย์พี่เสียแต่ได้ดีดาดีดาไอ้ดีดาเนี่ยพี่จะมาเลยส่วนนี้นะตีว่าสิเบจิมาตีมาเลยส่วน กาลามันน่ะเชิงจ้าลูมีกระจากงสีขมีตีเรียบเชี่ยกูยังแต่ละกันคนเสียบาระคนจ้าลูคนเสียจ้าลูตีเชี่ยบาระเชี่ยจ้าลูตีที่ยาบาระที่ยาจ้าลูตีโวไม่ตีพิองแล้ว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 นี่จะตัวพี่ลูกนั่นเลยวะแล้วตีพิองอยู่นี่พิองอยู่นี่เราดีดูสิปัญญาดีจำเนาขันจามุลู จงยงจงยงเนี่ยมันในทางลานนี่ไหนล่ะในไหนมาเลยตีแล้วแม่พี่ตีมาแล้วจงยงพี่ตีมาแล้วพี่สาวลงสีขามีสีขามีเตี้ยแม่ตีมีมีอะไรแต่ดูมันตีเยอะใช่ไหมล่ะตีมีเยอะจับไปละจับไปละนี่เยอะจับไปละจับไปกระโดดใช่จ้าลูกไม่ได้หรอกนี่เราสองคนมาเดียดอะไรนะดอกกางจีนมาพี่ตาลีมาจีจูจีอาดูเด้อละ สาธุคุณเนี่ยจีจูจีดล่ะจีบาร์เลยวันนี้ทุกเที่ยวจีจูจีดล่ะจีบาร์เลยเมื่อจีจูเสียพนันลีดามีสิจีจูจีดล่ะจีบาร์เลยแล้วก็อยู่จีจีจูเกี้ยเนี่ยยายเรศิดาอาลุงจีจูเดินยายจีเวล่ะจีจูเดินยายจีเวล่ะดีจีจูรอดีกว่าเนี่ยนะโมเดนันเนี่ยเส้นจีนดีมากเจ้าบ้าพี่บ้านนี่บ้าหรือเปล่าใช่ไหมล่ะแต่ดาวารีแต่ดาวารีสาวาจาวาจี สาวาจาวาจีนาจิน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 จาวาจ
Yavazi. Nakin Yavazi. Yashin Yavazi. Yashin Yavazi. Tadawari. Tadawari. Sawa Yavazi. Sawa Yavazi. Nakin Yavazi. Nakin Yavazi. Yashin Yavazi. Yashin Yavazi. Kausi Luzi. ถ้าเลยอย่าล่ะครับครับเสียเนี่ยเอาติไปเลยล่ะครับเนี่ยตาสุดาปู่ปွားเลยอย่าล่ะครับเนี่ยยอกก็ลุกขึ้นน่ะยอกเดลุยเนี่ยตาน่ะซ้าไม่ผิดกูล่ะครับครับเนี่ยตาเลยน่ะซ้าไม่ผิดกูล่ะครับเนี่ยตามาบาเปยามามาบีอะเหมียตุงาเสร็จสรรยาเมตตาบามาอศีพี่เด้เมตตาก็ปู่รู้ก็ยอกล่ะครับครับเนี่ยตาเลยปู่จิแล้วเนาะกองเวอุชาเมตตา ดูเลยชิมเดียวสีลามีตาดูเลยวันตาดูเลยชิมเดียวสีลามีตาโอเคที่ได้หนึ่งที่ผมรู้ไว้ว่าไม่รู้ว่าเสียใจเลยแล้วก็โม้มาไว้จ้ะจะบอกอะไรจ้ะต่อสบาย